ဘဝမှာပေါ့နော်မကောင်းတဲ့ကျိုးနဲ့ပတ်သက်ပြီးတော့မကောင်းတဲ့အကြောင်းတရားတွေရှိတယ်အဲ့ဒီမကောင်းတဲ့အကြောင်းတရားထဲမှာလည်းပဲတော်တော်လေးဆူဆူဝါးဝါးမကောင်းတဲ့အကြောင်းတရားတွေရှိတယ်ပြောရမှာနော်ဒါတွေကတော့ဒေါသမူစိတ်နှစ်ပါးကိုဖြစ်စေတဲ့အကြောင်းတရား၄ပါးဒါမနေ့ကဆိုနေသင်ခဲ့တယ်ပေါ့နော်ဒေါသအိတ်တမေစရိယပုပ္ပစာပေါ့နော်ဒေါသအိတ်တမေစရိယကိုပုပ္ပစာဆိုပြီးတော့၄မျိုးရှိတယ်အဲ့ဒီ၄မျိုးဆိုတော့ဒေါသတွေ့ကြည့်ပဲနော်ဒေါသမူစိတ်နှစ်ပါးကိုဖြစ်စေတာအကြီးပဲအဲကြောင့်မနေ့ကပြောခဲ့တယ်ဝိမံဝိရင်တော့ချက်တွေဝက်တွေအဲ့တွေမွေးပေါ်ကွာအဘုဒ္ဓဖြစ်တာချင်းတူတာတော့မအရိယဖြစ်တာလွယ်ကူတယ်တန္တရာသွားတဲ့ခါမှာသက်တာတယ်ပေါ့နော်ဒါပေမဲ့တဲ့အေတာနေမစီယမွေးမဲ့ဆိုရင်တော့တန္တရာသွားတဲ့ခါမှာလည်းမသက်သာသလိုအရိယဖြစ်ဖို့လည်းခက်ခဲတတ်တယ်ပေါ့နော်ဒါပြောလို့ဆိုတော့မနေ့ကပြောတဲ့အထက်မှာဆိုရင်ဒေါသဝေလို့ရတယ်ပေါ့နော်ဒါပေမဲ့ရှားလောက်တဲ့ဝိမြင်မှုလည်းရှိတယ်အဲကြောင့်ဦးဇင်းတို့ကဒီနည်းနည်းလေး pretend ပေါ့နော်ဟန်တော့ဆောင်းရတယ်ဗျအဲခတ်တာကအေးဟန်ဆောင်းအကောင်လုံးလည်းပဲတယောက်ပြီးပြင်းတော့လေအကယ်ဒမီရတတ်တာမျိုးပေါ့နော်ရုပ်ရှင်ရတဲ့ပုံကိုဟန်ဆောင်းရတာပဲအေးအကျိုးပေးရလောက်တဲ့ထိတော့ဟန်ဆောင်းမကောင်းမိစင်လည်းပေါ့နော်ဒေါသကဂျေနတအလိုမကျတာဟုတ်ပြီမဂျေနတမဂျေနဲ့အလိုမကျမှန်တယ်မကျေနပ်လို့ရပါတယ်အလိုမကျလို့ရပါတယ်ဒါပေမဲ့ဖိတ်ကျလာတာမျိုးမဖြစ်เสียဘူးဆိုလိုတာကတော့ဦးဇင်းတို့စိတ်ထဲမှာဖြစ်လို့ရတယ်ပေါ့နော်
ပါစေနဲ့လက်ချက်ကိုကြောက်လာစေနဲ့ပါဇက်တဲ့ကိုကြောက်လာတဲ့အခါမှာကံဆိုတာမြောက်လာတတ်တယ်ဗျ။ဥပမာပြောမယ်ဆိုတော့အတောကဆိုတဲ့ပုဂ္ဂိုလ်ကြောင့်နေစပြောမှာပေါ့နော်။မကျေနပ်တာတော့မှန်ပေမဲ့ထုတ်ပြောမိတဲ့အတွက်ရလာတဲ့အကျိုးတရားတွေခက်ခဲတဲ့ဆိုတာကိုသိထားဖို့လို့ဆိုတာမကျေနပ်လို့ပြောတာကြီးပဲ။ပြောလိုက်ပြီမကျေနပ်လို့ ဒါပေမဲ့ဘလို့ဟာဟုတ်မကျင်းလို့ပြောတဲ့နေတယ်ဘလို့ဟာဆိုရင်မကျင်းနဲ့ပြီမဲ့မြူချသင်တယ်လဲဆိုတာလေးကိုသိထားဖို့ပေါ့နော်အတောကဆိုတဲ့ပုဂ္ဂိုလ်တရားဒါတိပိသမုန်ပါအတောကအစတော့စတိလောက်ကိုပြောမလို့ပဲပုဂ္ဂိုလ်ပြောတော့အတောကအတောကမဖြစ်ခင် အရင်ဘဝပေါ့နော်အဲအတော့ကဒုတိယဘဝဆိုရင်ဒါပထမဘဝတော့ပြောကြပါစို့ဘဝရမြားတဲ့ဆိုတော့လေပြရပထမပြရဒုတိယပြောတာတော့တော်တော်ခက်သွားတယ်အတော့ကဖြစ်လာမယ်ပုဂ္ဂိုလ်တယောက်ဟာသူ့မှာအကိုနှစ်ယောက်ရှိခဲ့ဖူးတယ်တဲ့ဒါဆိုရင်တော့ဒီနေ့သုံးပါဗျာသုံးပါတော့အတော့ကဖြစ်လာမယ်ပုဂ္ဂိုလ်အတော့ကဖြစ်လာမှာပေါ့ညီကိုသုံးယောက်တဲ့ စီဝိုင်းလောက်ကြတယ်သူတို့စီဝိုင်းလောက်တာလည်းပဲထူးထူးဆန်းဆန်းပြပြားရည်ကိုရှောင်းတာအဲ့ဒါနဲ့အကိုကြီးအကိုလက်ပေါ့နော်အကိုကြီးနဲ့အကိုလက်ကပြားရည်ကိုတွားတွားဝယ်ရတယ်လက်ရှာတာပေါ့ဗျာဟိုမှာဝယ်ဒီမှာဝယ်ဝယ်လာပြီးရင်ညီငယ်ဆုံးကိုလာပို့ညီငယ်ဆုံးကနေပြီးတော့ အိမ်မှာလက်ခံပြီးတော့ရောင်းတာပေါ့နော်ပြားရည်ရောင်းတဲ့လုပ်ငန်းလုပ်တာကိုတေးကြတော့တဲ့ပေးစေကဗုဒ္ဓတပါကျမ်းမာနဲ့ပတ်သက်ပြီးကုစားဖို့အတွက်လိုအပ်တာမျိုးပြားရည်ကတော်တော်ဆွမ်းတာကိုဆေးပဲဝင်တာလေအိမ်တိုင်းမှာအစာဆုံးသွားပြီးတော့လှူခံတယ်အဲ့ဒီအိမ်မှာပြားရည်ရမယ်ရှိဘူးဒါပေမဲ့ပြားရည်ရှိတဲ့နေရာကိုညွှန်ပြမဲ့ပုံပေါ်တော့ရှိနေတယ် အဲ့ဒါအိမ်ပိုင်ရှင်ပေါ့ဟုတ်ကူအိမ်မှာအလုပ်လုပ်နေတယ်အိမ်ပေါ်မှာလေအရှင်ပြားတဲ့တပည့်တော်တို့အိမ်မှာတော့ပြားရည်မရှိတာတော့အမှန်ပါပဲဗျာဒါပေမဲ့ပြားရည်ရှိတဲ့အိမ်ကိုတော့တပည့်တော်ညွန်ပြနိုင်ပါတယ်သူတို့လူမဲ့မလူဆိုတာတော့တကယ်လည်းမလျှောက်တတ်ပါဘူးဗျာဒါပေမဲ့တဲ့သူတို့လူခဲမဲ့ဆိုရင်တပည့်တော်ကညွန်ပြလို့သူတို့စီတော့ကြောက်သွားတာဖြစ်တဲ့အတွက် သူတို့ကုသိုလ်တပည့်တော်လည်းပြန်ပြီးဝေပေးပါဦးတဲ့ပြောတတ်တယ်ပြောမှာပေါ့နော်တခါကျရင်ကိုယ်ကိုယ်နဲ့ကုသိုလ်ကအလုံးနိုင်ပေါ့ဒါမှသူမြတ်လုပ်ထားတဲ့ကုသိုလ်လည်းကိုယ်သာတို့ခေါ်လို့ရတာမျိုးကိုအဲ့ဒါကြောင့်ရှင်ပြသူတို့လုပ်ထားတဲ့ကုသိုလ်နဲ့ပတ်သက်ပြီးတပည့်တော်လည်းများဝေပေးပါဗျာအေးပါတယ်ကမာလေးရတာပေါ့အဲ့ဒါနဲ့ပိစေကဗုဒ္ဓညွှန်လိုက်တဲ့အိမ်ကိုသွားတော့ ပိစေကဗုဒ္ဓနဲ့အတောကအလောင်းပြောမှာပေါ့နော်အတောကအလောင်းဒါအငယ်ဆုံးနဲ့သွားတွေ့တယ်ဘဝလည်းသရတရားရှိတော်လေလှူလိုက်တာပေါ့လှူပြီးတော့သူကလည်းသာသနာပြုမင်းဖြစ်ချင်တာဘဝတစ်ခုရတဲ့အချိန်ကျရင်သီလသမာဓိပညာနဲ့ပတ်သက်ပြီးကျင့်သုံးတဲ့ပုဂ္ဂိုလ်တွေကိုထောက်ပံ့နိုင်တဲ့ပုဂ္ဂိုလ်ဖြစ်ရပါလို့ဒီပေါ့နော်သာသနာပြုလို့ပြောပြီးဆိုရင်ဘုရားတဲ့တော်သွားမပြီးပါနဲ့ သီလသမာဓိပညာကျင့်သုံးနေတဲ့ပုဂ္ဂိုလ်တွေကိုထောက်ပံ့တာယုံကြည်တာအဲ့ဒီပုဂ္ဂိုလ်ပြောတဲ့တန်ကျင့်သုံးတာကိုမြင်ပေးပါအဲ့တော့သူကဆူတောင်းနေတာပေါ့နော်ပိစေကဗုဒ္ဓံတွေထို့တော်ထူးဆန်းတာပြပိစေကဗုဒ္ဓံကဆုံးကကြွားပြီးတော့လူခံပြီးဆိုရင်ဘယ်သူပဲဆူတောင်းဆူတောင်းပြတာများတယ်ဘာလို့လဲဆိုတော့သူတို့က တမ္ပပဝင်စားပြီပဲနေတာကိုပြပိစေကဗုဒ္ဓဆိုတာအတ္တမတံဘောတာတော့ဟောဖို့တစ္ဆာလေးပါးနဲ့ပတ်သက်သူကတရားမဟောတတ်ဘူးအသိနဲ့ပတ်သက်သူကပြောတတ်တယ်လှူတဲ့အခါမှာသူကအိစိတပတ္တိတံဒုတ်ရှံခေပမေဝသမေဇတုပေါ့လှူတဲ့ဆုနဲ့အမြန်ပြည့်စီဆိုပြီးတော့သူကထွက်သွားတယ်ပြီးတော့ခုနကမှန်လိုက်တဲ့ဓမ္မလေးစီကိုသူကပြောတာပေါ့နော်ဓမ္မကြီးအော်ဒီမှာကြားရည်ရလာတယ်သူလည်းဒီဆုတွေပန်တယ်ပေါ့
ပါဆူတောင်းလဲဆိုတော့ plus ပေါ့နော်ပေါင်းပြီးတယ် are span d beta ဆိုတော့မြန်ပြန်ဖြစ်လာမယ်အဲ့ဒီကောင်လေးရဲ့လိုအပ်တဲ့အရာကိုဖြည့်ပေးတဲ့ပုံကိုဖြည့်ရပါလို့ဤဒါတစ်ချက်ဒါနံပါတ်1ဆိုတော့နံပါတ်2သစ္စာတရားကိုလွယ်ကူစွာသိရပါလို့ဤသူလူတာမဟုတ်ဘူးနော်သူများလူတာဒါလေးကိုသတိထားမကျင်နှံ့ဘူးဆိုတဲ့စကားမှာကျင်နှံ့တတ်တဲ့ပုဂ္ဂိုလ်တယောက်တွေကုသိုလ်ဆိုတာအများအားရှိနေတတ်တယ်ဒေါသဖြစ်တဲ့ဆိုတဲ့ပုဂ္ဂိုလ်ရဲ့အဖြစ်ကိုပြောင်းလဲခြင်းရှိမှအထက်ပေးအဒေါသမေတ္တာလို့ပြောတယ်ဒါကြောင့်ဘသူတွေဒေါသဖြစ်နေဖြစ်နေဘသူတွေမကျင်နှံ့နေနေကောင်းတာနဲ့ပတ်သက်ပြီးကျင်နှံ့တော့လို့ကွာစဉ်းစားရတာအခုတော့မကောင်းတာကိုပြောနေတာကိုအဲ့ဒါနဲ့အကိုကြီးနဲ့အကိုလက်ရောက်လာပါပြီဗျာ။ညီငယ်ကြီးဒီနေ့ရောင်းလို့ဆင်ပြေလား။ကိုကြီးတော်တော်ကွာ။ပြာရည်ကိုလိုက်ရှာတာဆင်းမပြေဘူး။ဘောလည်းအာရပါရပြောရှာတာပေါ့နော်။အာတော့ကအလောင်းအောင်လည်းပဲ။အကိုကြီးဒီနေ့ရောင်းလို့မကောင်းဘူး။မကောင်းတဲ့ထက်ကအမြတ်တော့ရလိုက်တယ်။ဟာရောင်းလို့လည်းမကောင်းဘူး။အမြတ်လည်းရတယ်ဆိုတော့ပါများပါလိမ့်ပေါ့။လူကစီးပွားရေးပဲစိတ်ကရောက်နေတယ်ဆိုတော့လေအဲ့ဒါနဲ့ဘာမြတ်အမြတ်ရလဲပေါ့သူကတော့ကုသိုလ်ကိုတန်ဖိုးထားတဲ့ပုဂ္ဂိုလ်ဆိုတော့ကုသိုလ်အမြတ်ပေါ့အဲ့ဒါနဲ့အကိုကြီးဒီလိုလှူလိုက်တာအဲ့မှာထိတာပဲတယောက်ကမပြောလဲဆိုတော့မင်းကွာကိုစီးပွားကိုလုပ်နေတာအစင်းမပြေပါဘူးငါတို့ပင်ပန်းပန်းရှာရတာဒီတော့ပင်ပန်းရှာတာတောင်မှစီဝိုင်းကြီးဝိုင်းအောင်မြင်ဖို့မလွယ်ဘူး။ဘာဖြစ်လို့ဒီလိုပုံမျိုးလှူလိုက်တာတော့ဒီလိုပုံမျိုးလှူမဲ့အစားတစ်ဖက်ကပြစ်လိုက်ပြီးတာပဲ။နောက်တရားမဟုတ်ဘူး။ဒီလိုပုံမျိုးလှူမဲ့အစားတရောင်းစားလှူလိုက်တာမှပေါင်းနေတယ်။အာစကားတွေအဲ့ဒါပြောတာကျဉ်းနှံ့လို့ပြောတာမဟုတ်ဘူး။မကျဉ်းနှံ့တော့အခုခေတ်မှာကြားနေကြားမှာပါ။ဒါမျိုးဒါမျိုးလှူမဲ့အစားဒါမျိုးဒါမျိုးလှူမှာပေါ့။ဒါကြောင့်ဥစ္စာအမြင်နဲ့ပြောတယ်ဒါကိုလူလို့ရပါလေပြောပါဒါကိုလူမဲ့အစားဒါကိုလူပါလားပေါ့ပြောပါသူကနှိုင်းရှင်မှုပြုလိုက်တဲ့အခါမှာအနိုင်နဲ့အမြင့်ဟာနှိုင်းရှင်လို့မရဘူးလေ compare လုပ်တယ်ဆိုတာပုံစံဒုမနှိုင်းလို့ရမှာဘို့လို့မတူတော့တော့နှိုင်းပြရင်အဲ့ဒါနှိုင်းတာမဟုတ်စော်ကားရာရှောက်တတ်တယ်ကိုကမသိဘူးဘရောမှမသိဘူးကျင်းနဲ့လို့ပြောတဲ့စကားမဟုတ်တဲ့အတွက်မကျင်းနဲ့လို့ပြောတဲ့စကားဖြစ်နေတဲ့အတွက်အဲ့ဒါဒေါသချင်းအာကုတ်တို့ပဲဆိုတာမေးမထားဖို့ပေါ့လူတွေကအဲ့ဒါမဟုတ်ဘူးဟာဒီလောက်တော့ပြောတာပေါ့အခုဒီလောက်ကိုပြောတာပဲလေညီကိုနေရလွယ်လွယ်ပဲစိတ်ချက်ကစိတ်ထဲမှာမထားပဲနဲ့မကျင်းနဲ့တဲ့အတွက်ပြောလိုက်တဲ့စကားစိတ်ထဲမှာဖြစ်တာကြတော့ဝဋ်ဌာနကိလေသာလို့ခေါ်တယ်နောက်ကပြောလိုက်ရင်ဝေတေကမှာကိလေသာလို့ခေါ်တယ်ကိလေသာနှစ်ဆင့်ပေါင်းတဲ့ပုံကိုတရားပါကံကောင်းတဲ့အကြောင်းမရှိဘူးဒါဒေါသအိတ်တမစ်ဆင်းနဲ့ဆိုင်မဖြစ်သင့်ဘူးလို့ပြောပေမဲ့လို့အိတ်တမစ်ဆီကတော့ဒါအဆုံးဆုံးကိုဗျာဒါပေမဲ့ဒေါသလည်းပဲဖြစ်ခွင့်ရှိတယ်ပမာလဲစိတ်ထဲမှာနှုတ်ကိုကူလာမယ်ဆိုရင်တော့ဒါလည်းပဲအပြစ်တစ်မျိုးဆိုတာသိစေချင်တာတယောက်ကအဘကံကိုပြစ်လိုက်တယောက်ကတရံစာတွေကိုပေးတာမှတော်တယ်အခုပြောနေရတာလေဘုန်းကြီးလူမဲ့စာဒါလူမပေါ့ဒါတွေကိုလည်းလှူတင်တယ်ဒါတွေလည်းပေးတင်တယ်ရှင်မြတ်ဘုန်းကြီးဖြစ်လို့ဒီစကားပြောတာမဟုတ်ဘူးကံတွေအကြောင်းကိုသိလာလို့ဒီစကားပြောတာဘုန်းကြီးဖြစ်နေလို့မဟုတ်ဘူးဒီတော့ဂိမ်းဆိုင်ကိုပြောမှဖြစ်တော့ရပါတယ်ဒါကိုပုံမှန်မူတည်ပါတယ်မပြောလဲရတဲ့ကိစ္စတခုကိုပြောမှရမယ်ဆိုတော့ပြောပါတော့ဒါပေမဲ့တကယ်တကယ်မကောင်းတာကြောင့်လာတဲ့အခါမှာခံရပြီဆိုရင်ငါမှဘာဖြစ်လို့ကံကရွေပြီးပေးတာလဲဆိုတဲ့စကားတော့မပြောမိစီနေတော့ပေါ့လာမှတော့ action reaction ဒါတော့တတိထားဖို့အခုလာတော့မှာဒါပေမဲ့ဗျာကံကောင်းတယ်ပြောရမှာပေါ့အာတော့ကလောင်းရဲ့အကူနှစ်ယောက်ကစိတ်ကောင်းရှိတဲ့ပုံပေါ်ပဲစိတ်ကောင်းချင်ဘာလို့ပြောတာတော့စိတ်ထဲမှာမကျေနပ်လို့ဒါကြောင့်စိတ်ဆိုးတယ်လို့ပြောတာ
စိတ်ကဆိုးလာတဲ့ပတိကကြမ်းတယ်ဘလို့ပဲသူညိုချစ်တယ်ပြောပြောစိတ်ဆိုးလာတဲ့အခါမှာသူကပြောလိုက်တဲ့စကားကြမ်းသွားတယ်မနေ့ကပြောပြီးသားဒေါသမှာအကုန်တခုရှိတယ်လို့စိတ်ကဆိုးတတ်တယ်ပြီးတော့ကြမ်းလဲကြမ်းတတ်တယ်စိတ်နဲ့ကြမ်းလာတယ်နှုတ်လဲကြမ်းလာတယ်အလုံးလဲကြမ်းလာတယ်အဲ့ဒါရကံတွေကိုဥဆက်ပြီးတဲ့အရာတွေအခုကံဥဆက်သွားတာစိတ်ကြမ်းတော့နှုတ်ကြမ်းသွားတယ်တော့ကျန်းနေပြောတာနဲ့လူတွေအတွေ့အထိမှာပေါ့နော်ဆဲမှလို့ထင်တယ်မဟုတ်ဘူးလာလိမ့်မယ်ဒေါသရှိတဲ့ပုဂ္ဂိုလ်တရားကျူးလွန်တဲ့အာကုသို့ဒုစရိုက်ထဲမှာဒါတခုပါတဲ့အတွက်နှုတ်ကျင်းတဲ့ဆိုတာဆဲမှလားဆိုတာကိုသူကဖြေရှင်းပြသွားပါလိမ့်မယ်ဒါကြောင့်မိုးစလိုကတိထားရင်တန်းတဲ့တော့ရှောင်ရတယ်မတိထားရင်ဒါအပြည့်မရှိဘူးထင်တာကိုအပြည့်မရှိဘူးထင်ုံနဲ့အပြည့်ကတော့ပြောတာမဟုတ်ဘူးသာတိထဖို့သူ့ကိုနှစ်ယောက်ကစိတ်ကောင်းရှိတဲ့ပုံပေါ်တယ်ဆိုတော့ချက်ချင်းကြားတဲ့ချိန်မှာသာဒေါသဖြစ်တာကိုမကျေနပ်တဲ့စိတ်ဖြစ်တာအိစာဖြစ်လို့ပြောတာမဟုတ်ဘူးလေမစ္စယာဖြစ်လို့ပြောတာမဟုတ်ဘူးလေဒါကြောင့်ဥစ္စာပြောပြတာအန်ကာဟိတ်ထရက်မဟုတ်ဘူးအဲ့ဒါနဲ့ညနေဆောင်တွေရောက်တဲ့ခါမှာစိတ်ကပြည့်သွားပြီဘူးဗျာရေးတွေပါလေးထိုးလိုက်တယ်အေးစင်နားလိုက်တယ်ဆိုတော့ပင်ပင်မမလာတော့အချိန်နဲ့တော့ဘယ်တူပါမလဲပင်ပင်မလာတဲ့ချိန်တော့ကိုကစင်မီပြီးတရားစင်မီပြီးဖြစ်ခဲ့တာကိုဗျာအဲ့စင်မပြင်းမှုတွေပေါက်လိုက်တဲ့အခါမှာမကျေနပ်တာပေါက်ထွက်လာတာပေါ့ဟောအခုအေးအေးဆေးနားလိုက်တော့ပြန်စဉ်းစားကြည့်တော့ငါတို့မှားတာပြေးလိုက်ပြီးသားလေဘာဖြစ်လို့ဒါလေးတောင်ငါတို့ကစိတ်ကောက်မထားနိုင်ရတာလေတကယ်စဉ်းစားကြည့်မယ်ပြေးလိုက်ပြီးသားပြန်နောက်လို့လည်းမရတော့ဘူးလေအဲ့ဆိုစိတ်ကောက်ထားနိုင်ပြီးပြီဒါသတိထားဖို့ပြန်နောက်လို့ရရင်တော့တောင်းပြီးတော့မတတ်နိုင်ဘူးဒီလောက်တော့ဖြစ်နေမှာစောကမစားပေါ့နော်အခုတောင်းလို့လည်းမရတော့ဘူးစိတ်ကောင်းလေးထားပြီးတော့လွတ်နေပြီးတဲ့ကိစ္စအဲ့ဒါနဲ့အကိုကြီးကလာတောင်းပန်တယ်ငါညီရေကိုကြီးကမနေ့ကမှားသွားတာပြန်လာတော့လေစိတ်မပြေတာများတယ်တူပဲစိတ်ထဲမှာမကျေနပ်တာနဲ့ကိုကြီးပြောမိတာကိုကြီးကိုခွင်းတော့တော့ဟောသူညီရလည်းကိုရေညီကိုချင်းချင်းပဲဘာဒါအပြစ်မြင်စရာမဟုတ်တာညီအပြစ်ကိုမမြင်ဘူးအေးအေးကွဲဝန်းသားတယ်ဝန်းသားတယ်ဒါတစ်ချက်အပြစ်ကိုတောင်းပန်မှာအဲကြောင့်ကုသိုလ်လုပ်တဲ့ဆိုတာအပြစ်ရှိရင်လောရတယ်ခက်တယ်ဆိုတာအဲ့ဒါကိုညီဖို့အဲကြောင့်ဆိုတော့တရားထိုင်တဲ့ကောင်အပြစ်ကိုတိကျတောင်းပန်ဖို့လို့လိုအပ်တယ်ဟိုအပြစ်တောင်းပန်ပြီးသွားပြီးဆိုမှသူကငါညီငါညီကကုသိုလ်ကိုကိုယ်တိုင်လုပ်ခဲ့တာဆိုတော့ငါညီကုသိုလ်ကိုကိုကြီးတို့အမြတ်ဝေလို့ရမလားလူတွေအမြဝေးလို့ပြောပြီးစင်သေပြီလို့ပဲထင်တာ sharing လုပ်တာလေဘာဖြစ်လို့ care လုပ်လို့ view ဆက်လို့ share လုပ်တာယူအာအမြပြီးတယ်တော့ဟာငါမသေးသေးဘူးလူတွေကတော်တော်ခက်တာကိုတိကတော့အသိဉာဏ်ပေါ့နော်အခု sharing is caring ဆိုတဲ့အတိုင်းအမြဝေးတာပေါ့အကိုကြီးရေဒီဥသူရအကိုတို့လှုပ်ထမ်းလို့ပဲညီကလှူနိုင်တာအမြပြီးတာပေါ့ထပ်လို့ရပါစေကိုယ်တို့ရသွားမှာဆန္ဒပြုလို့ရတာကိုယ်တို့မရှိနဲ့ဘာမှဆန္ဒပြုလို့မရဘူးနံပါတ်1အပြစ်ကိုတောင်းပန်လိုက်တဲ့အတွက်အပြစ်ကင်းသွားတယ်အပြစ်ကင်းရုံပဲရှိသေးတယ်ကိုယ်တို့ကဖြစ်သေးတာဟုတ်ဘူးဒါကြောင့်မို့ကိုယ်တို့ဖြစ်အောင်ဆိုတော့ကိုယ်တို့ကမျှတောင်းလိုက်တယ်ကိုယ်တို့ဖြစ်သွားတယ်ကိုယ်တို့ဖြစ်သွားပြီးမှနောက်ထပ်တစ်ခုထပ်လာတယ်စန္ဒာတိတိပေါ့နော်အဲ့ဒါကြောင့်ဆူတောင်းတယ်လို့သူကသုံးတာပေါ့အဲ့ဒါနဲ့ကိုကြီးကနေတော့ဩခန္ဓာရှိတဲ့အတွက်ဘဝရပင်ပန်းတယ်ပင်ပန်းလာပြီဆိုရင်လူတွေကစိတ်ကမကျေမနပ်ဖြစ်လာပြီဆိုရင်လွယ်လွယ်ကူကူအပြစ်ကိုချွတ်လွန်တတ်တာပါလားခန္ဓာသာမရှိရင်ဒုက္ခမရှိဘူးဒုက္ခသာမရှိရင်ဘသူမှချွတ်လွန်စရာအကြောင်းမရှိဘူးဒါကြောင့်မို့ငါညီပေးတဲ့ကုသိုလ်ကိုအကြောင်းပြုပြီးတော့သစ္စာ၄ပါးကိုအမြန်ဆုံးသီသူဖျားပါလို့ဤဒါတယောက်နောက်တယောက်လဲလာတောင်းပန်တယ်ငါကြီးမှာပါတယ်အတူတူပါပဲအပြစ်ကိုတောင်းပန်တယ်ပြီးမှတကကုသိုလ်ကိုအမြယူတယ်ပြီးမှသာသနာပြုမင်းဖျားပါလို့ဤကုသိုလ်လိုတိုင်းဆန္ဒထည့်ရတယ်အဲ့ဒါကိုဆုတောင်းတယ်လို့ဥပမာသုံးတာပေါ့နော်ဆုတောင်းတယ်လို့သုံးတာတခြားမဟုတ်ဘူးဘာမှမလုပ်ဘဲနဲ့ဆုတောင်းလို့ရဘူးတချို့ပြောမှာပေါ့နော်ဆူတောင်းစရာမလိုဘူးလို့ဆူတောင်းစရာမလိုဆိုရင် destination မရှိသလို we went we why ပြီးတော့လေတွေ့ကြရသွားနေမိတတ်တယ်အ
အခုကံကလာပြီဗျာကုသိုလ်လုပ်ထားတာရဲ့အကုသိုလ်ကျွနွန်တာရဲ့ဟုတ်ပြီနော်အကုသိုလ်ကျွနွန်တာမကျေနပ်လို့ကုသိုလ်ကိုပြန်တောင်းတာကျေနပ်လို့ပြန်ပြီးအကျိုးပေးပါပြီတဲ့ပရမဇွန်တရားအိန္ဒိယနိုင်ငံမှာလာမွေဒါပေမဲ့ချက်ချင်းမွေးတာမဟုတ်ဘူးအငယ်ဆုံးကအာတော့ကမင်းကြီးဖြစ်လာတယ်အာတော့ကအကြောင်းပြပိသားဖြစ်မှာပေါ့နော်အမလီသာသနာပြုမဲ့မင်းတယောက်ကဒီတော့မရက်ဆက်ပါဘူးလို့ထင်ထင်ပါမဆန်ဘူးလေဒေါသရှင်ရက်ဆက်တတ်တာလေကြောက်မှုမှာပေါ့နော်သူစေပိုင်းတိုက်တယ်ကလိကစစ်ပွဲကစပြီးတော့သူအတွေ့အကြုံပြောင်းသွားတယ်သူကအာနာရှိအရာရာပြည့်စုံတယ်ထင်ခဲ့တာအဲ့အာနာအကြောင်းပြုပြီးတော့လူတွေသတ်လိုက်တာရေးဆက်ဆက်သေကြတာကိုနာမည်ကပြီးတာအာတောကတောကကစိုးရင်တာအာကမမစိုးရင်တတ်ဘူးမကြောက်တတ်ဘူးတဲ့သူ့မိကဘာယူချက်နဲ့ပြီးခလဲမသိဘူးငါသားမကြောက်တတ်ဘူးလို့ပြီးခဲ့တာပြင်ရသွားရတတ်သက်ပါဆိုလိုပဲလူတွေကိုတန်းပါကိုမကြောက်တော့ဒါပေမဲ့နောက်ထပ်ကြောက်လာတဲ့အချိန်တွေကကလင်္ကစေပွဲမှာလူကတိတ်နေကြည့်ပြီးတည်တယ်လို့ပြောတယ်။အာရီလိုစီးတာတဲ့သွေးတွေကအခုခေတ်လိုမဟုတ်ဘူး။တဏှာနဲ့ပြစ်တာမှာပေါ့ဒါဗျ။တန်းတဲ့ခုတ်၊တန်းတဲ့ထိုးတဲ့ခေတ်ကိုအဲ့မှာမသေးမရှင်းကြံတဲ့ပုံပေါ်ရှိတော့သူလည်းကြည့်တော့ဟာငါရဲ့နိုင်ငံနဲ့လူမျိုးကြီးဝါဖို့ဆိုတာဟာလူတွေသေပေးတာကိုပြောတာလား။သူစဉ်းစားလာပြီးစပြီးတော့သူကတော့နိုင်ငံနဲ့လူမျိုးတိုးတက်အောင်ကြီးဝါအောင်ကျပြအောင်ပေါ့နော်အဲ့လိုလုပ်ခဲ့တာပေါ့လေဒါပေမဲ့လူတွေသေဆုံးမှုဟာနိုင်ငံတို့တက်တာလားဒါစဉ်းစားတဲ့ဖြစ်လာတယ်အဲ့လိုတော်တော်လေးသံဝေကရနေတဲ့အချိန်မှာလူတယောက်ကဒဏ်ရာရပြီတော့လေရေပေးပါရေပေးပါအော်နေတဲ့အချိန်မှာအာတော့ကကသွားပြီတော့ရေသွားတိုက်တယ်ပြောရှိတော့ပါအတော့ကတိုက်တဲ့ရေးဆိုရင်အတော့ကအသေးခံပါအဲ့မှာမှသူဘူးနောင်ရရတာ။အိုးအာနာတုံပြီးတော့နိုင်ငံတိုးချက်တာလူမုန်းတာခံရပါလား။အစကမကြောက်တတ်တဲ့မစိုးရိမ်တတ်တဲ့ပုဂ္ဂိုလ်အခုကြောက်စားပြူလာတယ်စိုးရိမ်စားပြူလာတယ်။မားပြီမမားပြီငါမားပြီပြောတဲ့ချိန်ကလူကသိနေချင်သေးပြီ။တော်တော်သေးတာပေါ့ဒါကဥစ္စလို့ဒီလူကြီးကပိစိကဗုဒ္ဓကိုပြားရည်လူတော့သာနာပြုမင်းပြပါလို့ဤလူစူတောင်းခဲလို့တာပဲအဲ့ဒီစူတာမတောင်းမဲ့ဒီလူရဘယ်လောက်ထိရုံးမှမလဲမသိဘူးအာတော့ကပြောတာနော်ဒါပေမဲ့အခုဆိုသူပရိနိဗ္ဗာန်ဆံသွားပြီအာတော့ကဘဝနဲ့မဟုတ်ဘူးအာတော့ကဘဝမှာလောက်ခဲ့တဲ့ကုသိုလ်တွေကထောက်ပံ့ပေးတယ်ဆိုသူပရိနိဗ္ဗာန်ဆံသွားပြီပေါ့နော်အဲ့ဒါနဲ့ဗျာသူရဲ့တတရာရှာတာပေါ့နော်အာတော့ကကြီးဟာနေတိုင်းနဲ့တောကဖြစ်လာတယ်လူတွေပြီးတာကသူ့ကိုစန္ဒာတောကပဲစန္ဒာတောကစန္ဒာကကျန်တန်တယ်မင်းယုံပါချင်မင်းကျန်ဒီနိုင်ငံအုပ်ချုပ်နေတာမှန်တယ်သူ့တို့အာဏာရှိတာရှိတာပဲပြည်သူကသူ့ကိုမချစ်တော့တွတ်တွတ်တိတ်နဲ့ပြောတာစန္ဒာတောကစန္ဒာတောကလူယုံပါရေပေါ်လေအဲ့ဒီအပံကြားတိုင်းသူနာတယ်ဒါမဲ့နာသာနာတာသူမာရတာကိုအပြစ်မယူတော့ဘူးတောကာတွေပြောက်ပြည်ပြောင်းခြင်းနဲ့ဆန္ဒနဲ့သူရဲ့အဖေဗိန္ဒုသာရာပေါ့နော်မင်းကြီးကိုယ်ဝယ်ခဲ့တဲ့ဒိဋ္ဌိလို့ခေါ်တာပေါ့ဒိဋ္ဌိ6ပါးသူအဆေလကတက္ကတော်လို့ခေါ်တယ်အခုခေတ်ဆိုဂျိန်းပေါ့နော်အဝေါ်ဘူးအဲ့တော့သူစဉ်းစားတယ်ငါမှလေဒီကနေ့လူတယောက်ပြောသွားတဲ့ဆက်ကပြေးခဲ့တဲ့အတိအားသူ့ကြောက်နှက်စီတာကိုလုံးဝလည်းနဲ့ချလိုက်တာသူ့ရဲ့လည်းနဲ့အားလုံးကိုပေါ့နော်သူစွန့်တယ်ဆိုနေတယ်ဆန်ချီစီကြီးစွာအဲ့ပုံရှိအခုရှိတယ်လေဆန်ချီစွာအားလုံးစွန့်လိုက်တယ်ဒါပေမဲ့လည်းနဲ့သာစွန့်တာဗျစိတ်ထဲမှာတောကကိုစွန့်လို့မရဘူးအဲ့ဒါနဲ့ဒိဋ္ဌိတွေကနေသူရကျင်တာပေါ့နော်ဒ
သူ့ဖေကူးကွယ်တဲ့ပုဂ္ဂိုလ်ကိုကူးဆက်ကူးကွယ်နေတာကိုအဲ့ဒါနဲ့သူကဆုံးကျွေးတဲ့နေရာကိုဝင်ပြီးတော့အရှင်ပြတော်နဲ့တင့်တော်တဲ့နေရာထိုင်ပေးပါဗျာ။သူကစိတ်ထဲမှာမှန်ထားတယ်။သူ့ကိုမှန်ကန်တဲ့အတည်ပြုနေနေတဲ့ပုဂ္ဂိုလ်ဆိုရင်သူ့ထဲတတိလဲကောင်းရမယ်။မြင့်မြတ်တဲ့နေရာမှာလည်းထိုင်နိုင်တဲ့ပုဂ္ဂိုလ်ဖြစ်ရမယ်။ရှင်မရုံနဲ့တင်းတော်နဲ့နေရာထိုင်ပါပြီးတော့အဘောကမြင်တာနဲ့အိမ်တွေပြက်ကုန်တာ။ဒါပေမဲ့အပြစ်မမြင်ပါဘူး။သူကအဘောကမမြင်ဟုတ်တယ်လေအဘောကလူချင်းကြီး။သူစိတ်ထဲမှာမထင်တတ်ဖို့ဝယ်စီဘူးတာလေ။အဲဆိုတော့အရိယာမဟုတ်တဲ့ပုဂ္ဂိုလ်တွေကတော့ကြောက်မှာပေါ့။တုံတုံလုံးလုံးဖြစ်နေတာ။အိုးငါကတောကကင်းရင်လို့သူတို့ကိုယ်ွယ်ကိုယ်ွယ်တယ်ပေါ့သူတို့ကငါကြည့်လို့သူတို့တောကဖြစ်နေတာအဲတောကဖြစ်နေတဲ့ပုဂ္ဂိုလ်စီကတောကကင်းတဲ့ပြီးတော့ရမှာဟုတ်ဘူးဒါသတိထားမယ်ချက်ပဲဒါကြောင့်ဆရာတင်တဲ့အခါမှာဆရာတင်ထားတဲ့ဂုဏ်ဟာရှိကိုရှိရတယ်ဘုရားတို့လွယ်လွယ်ကူကူပဲအခုဗမာမှာဆိုရင်တော့အဲဒါဆိုရင်တော့လွယ်သွားတာပေါ့နော်ဒါနဲ့မလွယ်တာအများရှိတာပေါ့လေအဲမျိုးကိုယ်ကအဲ့လိုပဲတွေးတာကိုရှင်ထဲမှာရှိနေတဲ့တောကကိုဖြည့်ပြောင်းမဲ့ပြိမဲ့ပုံကငါမြင်တယ်သူတို့တောကဖြစ်နေသူတို့ကြောင့်တောကတော့ကင်းမှာမဟုတ်ဘူးဒါပေမဲ့နေမထုတ်ဘူးနော်စိတ်ထဲမှာတော့ထားနေတော့အောက်ထပ်ထရှာပဲရှာလို့မတွေ့ဘူးလေအဲ့ဒါနဲ့ဗျာကြာဖူးကြီးသားပဲဒီသပင်းမထိုင်တဲ့ချိန်ကိုရင်းလေးတော့အသက်9နှစ်လမ်းလျှောက်သွားတယ်ဟာဒီကွင်းလေးကြည့်ရတာချစ်စရာကောင်းလိုက်တာအိမ်ရွေးတဲ့ရှိလိုက်တာငါတွေ့ဖူးတဲ့ပုဂ္ဂိုလ်နဲ့တခြားစီပဲသွားခေါ်ဆန်းသွားပင်ဆန်းပေါ့ဒါဘင်းဆိုခေါ်ဆန်းမသုံးပါဘူးဦးဇင်းတော်တော့ယဉ်ကျေးရေးနဲ့ပင်ဆန်းလို့ပြောတာသူပင်လာရေးပါဘယ်လိုသွားသိမှာတော့သူကပင်နေဆင်းလာတာမဟုတ်ဘူးအနိုင်ကျင့်နေဆင်းလာတာဟုတ်ဗျာသွားခေါ်ဆန်းပြောမှာပေါ့ဒါပေမဲ့ကွင်းလေးရဲ့ထုံးစံကပြေးလာလို့မရဘူးအုံးရပြီလို့မရဘူးအပြောမှာရှင်မပြီးလောက်လုံးလုံးအဲ့ဆိုတော့ပြီးရမှာပေါ့လေမပြီးလောက်လုံးပြီးရမှာပေါ့လာပြင်လာတော့ပြီးလို့မရဘူးလေရှင်ပြရင်မိလောင်လဲမယ်မပြေးပါနဲ့အင်တွေမဲလွန်ပါလေမှန်ပါလေမငင်းပါဘူးခက်တာကကိလေသာမကင်းတဲ့ပုဂ္ဂိုလ်သမုတ်ကိလေသာကင်းအောင်ကျင့်မယ်ဆိုတဲ့စန္ဒမရှိသေးတဲ့ပုဂ္ဂိုလ်တရားဟာသေမှန်ကိုတော့ကြောက်တာပါပဲ။သောတာပုဂ္ဂိုလ်သူများတော့ဒီဥစ္စာတော့ပြေးဦးမှာ။ပြေးမှာ။တမငင်းဘူးလေ။ဘာငင်းဆဲရှိတာလဲလို့။မီးလောင်နေမှတော့ဗျာ။မပြေးလို့ရမလား။နောက်ကလိုက်မှတော့ဗျာ။ပြေးရမှာပေါ့။ဟုတ်တယ်လေ။ရှင်ပြရေလှူဖို့လိုက်ရောအဲ့ဒါဆိုတော့မပြေးဘူးလေ။လှူဖို့လိုက်တော့ပဲပြေးမယ်ဗျာ။နော်။တညောနောက်ကနေတော့လိုက်မယ်ဆိုရင်တေးရလေးရှောက်ပါရှင်မြတ်ဒုက္ခပြေဖို့ဆိုတော့ပြေးပါ။နောက်ရှင်မြတ်ဒုက္ခကိုမျက်ဝေဖို့ဆိုရင်တော့ရက်ပါ။ဒါတော့ဟုတ်တယ်လေ။ရှင်မြတ်တို့တော့လဲတယ်နော်။ရှင်မြတ်လဲတာမဟုတ်ကိလေသာလဲတာ။အခုအာတောကစိတ်မရှိဘူးလေ။ကိုင်လေးကိုတွေးနေတာ။အဲ့ဒါနဲ့ဗျာ။ကြောက်လာတာပေါ့နော်။ဖြစ်တဲ့တွေးတဲ့အခါမှာစိတ်ကကြီးကြည့်ပြီးသားခြေနဲ့ပြီးသားရှင်ပြနဲ့တင်တော်နဲ့ရွေးပါပေါ့လေကိုရင်လေးကကြည့်လိုက်တယ်ပြီးနာလူပဲရှိတယ်လေသူ့လိုသင်္ကန်းဝင်ရှိဖို့ဒါပါမထုံးစံပါမထုံးစံကကိုထဲဝါကြည့်တဲ့ပုဂ္ဂိုလ်ရှိရင်ကိုကလေးရယူပွင့်ရှိဖို့မရှိဘူးဒါအပ္ပဆာနာပေါ့လေဒါ peer respect mutual respect ရှိဖို့ရှိရတယ်ဒါကြောင့်ဦးဇင်းတို့ဘုန်းကြီးတွေလည်းပဲစာသင်တဲ့အခါမှာပေါ့နော် practical ဖြစ်အောင်သင်ကိုသင်သင်တယ်ဦးဇင်းက theory ပဲသင်ထားမယ်ဆိုရင် practical မဖြစ်ဘူးဆိုရင်ရှင်းမှမသိရိုက်နေတယ်ကျမ်းမှမသိကျန်နေတယ်ပုံရမရိုက်မှုမထင်နဲ့ပုံရမကြမ်းမှုထင်နဲ့မရိုက်မှုမကြမ်းမှုနဲ့ဒီဘက်ဆိုဖြစ်လာမှာပုဂ္ဂာတိကဆိုတဲ့ဖြစ်လာပါမလဲနော်ဒါကြောင့်ဦးဇင်းတို့ကပုံစံမမြင်ပါနဲ့သီလသမာဓိပညာပဲမြင်ပေးမှာဝင်တဲ့ကြည့်တဲ့အခါမှာဘယ်သူမှမရှိဘူးမရှိတော့သူတယောက်တည်းရှိတယ်ခက်တယ်နဲ့ပြင်ကိုတက်ထိုင်တာဟာကိုယ်လေးနဲ့တန်တော့မဆိုင်ဘူးလေသူပြင်လို့ပေါ်ထိုင်တာကိုရှင်မနဲ့တင်းတော်နဲ့နေရာထိုင်လို့ဆိုတင်းတော်နေရာထိုင်တာသူ့ကိုစိတ်ပြောင်းပေါ့နော်ပြောပြတာဗျာအပမတော်အမတန်ပဒံပမတော်မေဆုနောပဒံအပမတ္တနာမယံတိဧပမတ္တမတယထာဒါပဲ
တတိကင်းလို့တဲ့ပုဂ္ဂိုလ်တရားအပြစ်တွေကျူးလွန်တယ်ဆိုရင်ဒါတေချောင်းကျန်တာနဲ့အတူတူပဲတတိထားပြီးတော့ကောင်းတာသာလုပ်မယ်ဆိုရင်ဒါမတရားဖြစ်တဲ့နိဗ္ဗာန်ရောက်အောင်လုပ်တာနဲ့အတူတူပဲဒါပဲသူကဟုတ်တယ်ဗျာအာဟုသူဖြစ်တယ်ဆိုတော့တတိရှိလို့ဖြစ်တာမဟုတ်ဘူးတတိမဲ့လို့ဖြစ်တာနောက်ဆုံးလို့စေတေပန်ရောက်ရင်တခါထပ်ပြရမှာပေါ့နော်အခုတဖြည်းဖြည်းနဲ့သွားနေတာပါစင်မရင်တာလမ်းလျှောက်တော့ပေါ့ဗျာဘယင်းပူဇော်ခံတဲ့ဆင်းဆိုတော့လေဖြစ်ဖြစ်ချင်းပေါ့ဗျာနော်ရောက်ရောက်သွားပါလိမ့်မယ်တတိမထမ်းမိတဲ့အတွက်အာဟုသူဆိုတာဖြစ်လာတာတတိတာကတ်ထားမယ်ဆိုအာဟုသူဖြစ်ပါဖြစ်ပါပြောတော့မဖြစ်ဘူးတဲ့တတိကင်းတဲ့ပုဂ္ဂိုလ်တရားအာဟုသူနဲ့ပတ်သက်ပြီးဖြစ်လာပြီးဒုစရိုက်ကျူးလွန်ပြီဆိုရင်ဒါဘဝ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 ဖြစ်တယ်လေတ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 ေဖြစ်မှာပါပဲကိုင်းလေးပြောတဲ့စကားကြတော့မှန်လိုက်တာမှန်လိုက်တာမကျင်တဲ့စိတ်နဲ့ကျူးလွန်ခဲ့တဲ့အတွက်တေလိုက်တဲ့လူတွေလဲတာမဟုတ်ဘူးအဲ့ဒါသိပြီးတော့လေသူကလုံးဝကြောက်သွားတယ်ဒါကြောင့်မို့ဓမ္မတော့ကသူကဓမ္မတော့ကဓမ္မအာတော့ကသူရဲ့ဘဝမှာမှားခဲ့ပြီးပြီနောက်ထပ်မှားเสียအကြောင်းရှိဘူးအဲ့ဒီလိုကြံတန်းတဲ့ပုဂ္ဂိုလ်တယောက်ရဲ့စိတ်ကိုနူးညံ့အောင်လုပ်ပေးခဲ့တဲ့ကိုယ်နေကနိဂျောတာပါမီနိဂျောတာပါမီဒါပေမဲ့အကြောင်းနဲ့အကျိုးဟာမကင်ဘူးဆိုတာဥစဉ်တော့သိထားဖို့နိဂျောတာသမီးဖြစ်တာယန္နာဖြစ်တာသိလွယ်တာပဲဒါပေမဲ့ယန္နာဖြစ်တဲ့ပုဂ္ဂိုလ်တယောက်ရဲ့အခြေအနေသွားကြည့်လိုက်အောင်အာသောကသတ်လိုက်လို့တည်တဲ့အထဲမှာနေရတာတမနေရဲ့အဖေလဲပါတယ်နေရတာတမနေရဲ့အမေကထွက်ပြေးရတာဒွန်စန္ဒာလို့ခေါ်တယ်တတောင်စာကြီးတတောင်စာကြီးပဲစုပြီးနေတဲ့နေရာမှာဇံမြုပ်ပြီးနေရတာတည်တဲ့မဲ့ဘင်းဆိုတဲ့ပုဂ္ဂိုလ်ကအာနာရှိတဲ့ခါမှာဒလန်တွေတွေကြောင့်ဘဝပြတ်သွားနိုင်တယ်ဗျပြောလို့မရဘူး who knows အာဒီဒေါသဆိုတာတိတ်ကြောက်စရာကောင်းတာမကျေနပ်ဘူးဆိုတဲ့စကားတစ်ခုဟာလေဘဝတစ်ခုလုံးပျက်စီးသွားစေတယ်အဲ့ကြောင့်ဒီကြတာသာမဏေအမေသူကတူတူတိတ်တိတ်နဲ့ကတောင်းစားရောက်မှသွားနေတယ်သာမဏေနဲ့ကြည့်မဲ့ဆိုရင်နေဖို့မဖြစ်နိုင်ဘူးဘာဖြစ်လို့လဲအစင်တန်မြင်တဲ့ဘဝလာတာဟိုးဗျာနန်းတော်ထဲမှာကြည်ပြင်းခဲ့တာအာတော့ကသူ့ကိုယ်တွေတတ်တာလေသူ့ကိုယ်တတ်တဲ့မှာဒီကြတာဖေးပါတယ်ကြောက်စရာကောင်းလိုက်တာနော်တို့တော့အာနာကြတတ်တာပေါ့နော်ဘုမပြီမလည်းရှိခဲ့ဘူးဒါပဲလေအနှံ့တွင်တပ်ပွေဒီပေါ်မင်းဘင်းဖြစ်ဖို့အတွက်လုပ်တဲ့ခါမှာပေါ့နော်အဲ့ဒါပေါ့အဲ့ဒါနဲ့ဗျာဘယ်သူကထင်မှာတော့ဒီလိုမျိုးမင်းသမီးတစ်ပါးတံတောင်းစားရွာမှာသွားနေနိုင်နေမယ်မနေလို့မရဘူးသူမှကိုဝင်နေဆိုတော့သွားနေတယ်အဲ့ဒါနဲ့နေစရာမရှိဘူးလေတံတောင်းစားရွာပါဆိုပါမှဗျာစင်းသွားရွာမဟုတ်ဘူးလေစင်းသွားရွာဆိုရင်အေးပါရှင့်ရှိဦးမှာဒါကြောင့်နာမည်ကြီးတဲ့ဒီကြောတာဆိုတာညောင်ပင်တဲ့ညောင်ပင်လေးကိုမှီပြီးနေခဲ့ရတာညောင်ပင်မှီပြီးမွေးတာမို့လို့သူ့နာမည်ကဒီကြောတာလို့ခေါ်တာဒီကြောတာဆိုတာမှတ်တာညောင်ပင်ကိုပြောတာညောင်ပင်မှာကပ်ပြီးနေရတဲ့အခြေအနေကနေတော့သားတရားမွေးတာအဲဒီကြောတာကိုခေါ်တယ်အဲ့ဒီအမျိုးသမီးကိုလေအဲ့ဒီတရောင်းစားတွေတအားချစ်တာလေအမျိုးအဲ့ဒါကြောင့်သူ့ရဲ့သားကိုသူ့အမေကအာနာနဲ့ပတ်သက်ပြီးလုံးဝမင်မောသူအဖြစ်စေခြင်း။ဘာဖြစ်လို့တစ်သူ့ကိုယ်တိုင်ကြုံခဲ့တယ်။အာနာမဲတဲ့အာတော့ကတရားအကိုတွေကိုတောင်မှမရှောင်မနဲ့လည်းတတ်တာ။တကယ်လို့မြန်ငါသားတရားအာနာသာမဲခဲ့မယ်ဆိုရင်သူ့ရဲ့အမျိုးရင်းအတော့ကလို့ပဲဒါမျိုးလုံးမှာဆိုလို့သူ့မိကလေသူတို့ကောင်းတွေလာတာကိုတန်းတာတာဒါမဲ့သူတို့ကောင်းစိတ်ကရှိခဲ့ပြီးသားအခုမဟုတ်ဘူးလေရှိခဲ့ပြီးသားနောက်မှလက်ပြန်လုပ်ပြီးမလို့အဲဆိုတော့ဗျာသူတို့ကောင်းရောက်လာတာပဲ
နေရန်ဆုံးခံတာဒီမှာဒီရန်တစ်ပါးဆုံးခံတာပေါ့နော်နေရတာရဲ့ဆရာမောက်ကလေးဘုရားတဲ့တမထေရသူရဲ့ဆရာပဲအတော့ကဆရာတွေပြောလို့ရတာပေါ့နော်အာဒီသဘောကျတာပေါ့လေသူတော်ကောင်းနားမနေရတာဖြစ်တဲ့အတွက်သူတော်ကောင်းစိတ်ပေါက်တာပဲခုနှစ်နှစ်သားလေးငငယ်ရွယ်ရှိသေးတယ်ကေသာလောမနခာတန္တာတဆောငါလုံးတဲ့နဲ့ရမ်းတာဖြစ်တာအသက်ကခုနှစ်နှစ်တဆပင်စကကံထံပေါ်တယ်ကေသာလောမနခာတန္တာတဆောစပင်ဖြစ်တဲ့ချိန်မှာကောင်းပေါ်ဓာတ်တင်ပြီးဆွဲချလိုက်လည်းမရှိသေးရမ်းတာဖြစ်နေပြီတဲ့ဟာအဲ့လိုမြန်ရလားဒီလိုမျိုးရမ်းတာဖြစ်မဲ့ပုံကိုတရားဘာဖြစ်လို့ထောင်စားရွာမှာသွားပြီးတော့ဝေးရတာလဲအတိတ်ကိုပြန်ကြည့်လာမင်းကွာဒီလိုမျိုးလူမဲ့စားထောင်စားတွေကိုလှူလိုက်ပါလားဆိုတာသူ့ဘောပြောကြလေသူဘောဆိုပေမဲ့သူကသာမန်မဟုတ်ဘူးလေ။ဘာဖြစ်လို့နေရတာဖြစ်လာတာလဲ။ခန္ဓာရှိရင်အမှားဆိုတာထပ်ကျွလို့မှာဆိုလို့နောက်ထပ်ခန္ဓာမလိုခြင်းတဲ့တွေ့သစ္စာ၄ပါးကိုအမြန်ဆုံးသိရပါလို့ဤကိုဆိုရင်ကောသူများပြစ်မှပြီးဒီလိုကုသိုလ်လုပ်ပြီးဒီလိုဆုတောင်းမလားပြန်မေးကြည့်။သူလုပ်သွားတယ်။နောက်ထပ်ဘောမလိုခြင်းတော့ဘို့ဘဝရှိနေရင်စောကောင်းမှုဆိုတာဖြစ်လာအောင်ပါပဲစောကောင်းမှုဆိုတာတခြားမဟုတ်ဘူးမကျဉ်းတတ်လို့လေမကျဉ်းတတ်မှုဆိုတာဖြစ်လာအောင်ပါပဲနောက်ထပ်မကျဉ်းတတ်တာစောကတာမရှိခြင်းဘူးဒါကြောင့်မို့အမြန်ဆုံးသိခြင်းနဲ့ဟုတ်တယ်လေငငယ်လေးရှိသေးတယ်ခုနှစ်နဲ့သားတွေကဘယ်လောက်ရုံးမှာမဟုတ်ဘူးဒါဆိုရင်အာတော့ကရဲ့အကိုကြီးကတိလင်းဖြစ်နေတာဒါမှအာတော့ကကိုကြီးဖြစ်ခဲ့ဖို့တဲ့ပုဂ္ဂိုလ်ဟာကိုအာတောကရဲ့တူလာဖြစ်တာအာတောကရဲ့ယန္တာဖြစ်တာပြောခဲ့တဲ့မကျင့်တတ်လို့ပြောခဲ့တဲ့စကားတကူဟာသိကြံတန်းသွားတယ်တရောင်းသားကြွားမှာသွားမွေးရတာကိုပြောတဲ့စကားကိုတောင်းလို့ယူရတယ်သတိထားဒါကြောင့်မို့ကုသနာကုသို့ကွဲပြားခြားနာပုံကိုပြောထားတာရှိတယ်ကုသဟာကိုကလုပ်ပြီးရင်ပေါ့နော်လုပ်တော့ရတော့ကိုလုပ်ရတာကိုအဲတကယ်တကယ်အကျိုးပေးပြီဆိုကိုကတောင်းယူစရာမလိုဘူး။ तू ကတောင်းဝန်ယူသွားတာတဲ့။ဒါပေမဲ့အကုသိုလ်ကြရလို့မဟုတ်ဘူး။ကိုကလုပ်ပြီးရင်ကိုပဲပြန်တောင်းဝန်ယူရတာ။မကျင်တဲ့လို့ပြောခဲ့တဲ့စကားတကူကတရောင်းစားပေါ်မှာတောင်းခွေးတာ။ကံဒီကိုပြောတာမဟုတ်ဘူး။ကိုခန်းတာတော်သေးတာပေါ့။တစ္ဆာလေးပါကိုအမြန်ဆုံးသိရပါလို့ဤလိုစကားလေးကိုထပ်ခဲ့တဲ့အတွက်အဆင်ပြေသွားတာ။နောက်တစ်ယောက်ကြံနေတယ်အတော့ကလည်းတခေတ်တယ်ပဲဒေဝနံပိယတိတ္တအတော့ကရဲ့သားကြောင့်အတိရသွားသူအတော့ကသားကရှင်မဟိန္ဒလို့ခေါ်တယ်သာသနာ့ရလီဒီနိရောဓသံလေးကြောင့်လုံးဝပြောင်းလဲပြီးအတော့ကရတော့ဒီတတမလုံးဝလုံးဝပြောင်းနေအခုတည်းရှိတယ်ဘီဟာပြင်းနေလို့ခေါ်တာပေါ့နော်ဘီဟာဘီဟာတကယ်ကဒီစကလုံးကဝိအာရကလာတာဝိအာရအင်္ဂလိပ်စကလုံးတော့ဝိဝိဟာဝိဟာလို့တော့တောင်းတာဒါအင်္ဂလိပ်စကလုံးပေါ့နော်တို့ရောတာဝိဟာဝိဟာရအခုဆိုတော့ပြင်းနေတစ်ခုဖြစ်သွားတာပေါ့နော်ကလကတ္တာဝက်စ်ဘင်္ဂောပေါ့နော်ပြတော့ဘီယာအရင်ကဆိုရင် West Bengal ရောအခုဘီယာပြည်နယ်ရောအဲ့ဒါဘီဒီဝိဟာရအကြောင်းကျောင်းဘာဖြစ်လို့တာမန်ပြတာဆိုဩယန်းဆိုတဲ့ပုံပုံတွေကကိုယ်ပိုင်ကျောင်းမရှိဘူးတဲ့ကိုယ်ပိုင်ကျောင်းမရှိတဲ့လူပဲကြိုက်တဲ့နေရာမှာကျောင်းပြတဲ့ရင်သုံးနိုင်အောင်ဘီယာပြည်နယ်တော့ဘုံမှပြတဲ့ကြည့်ကြည့်အောင်ပါအဲ့တော့ဒီကြည့်ကြည့်မမကိုလိုတာအဲ့ဒါဘီယာပြည်နယ်ဘယ်လောက်ထိသရံတရားကောင်းဆိုတော့မှန်းတာကြည့်တော့အဲ့လိုသရံတရားကောင်းတဲ့ဒီမှာတန်ခါမိတ္တာနဲ့မိန္ဒာဆိုပြီးတော့သားနဲ့သမီးပေါ့နော်တတိယသင်္ဂနာတင်းတယ်တတိယသင်္ဂနာတင်းမှာဒေဝနံပိယတိတဒေဝနံပိယတိမောဂလိဗုဒ္ဓတေတမထေရရွေးချလိုက်တာသရီလင်္ကာနိုင်ငံအခုတော့သရီလင်္ကာခေါ်တာပေါ့နော်အရင်ကတော့လင်္ကာဒီပခေါ်တာပေါ့အလင်္ကာဒီပသိမ့်ကိုကျော်
ဒီဟိုကျွန်းလို့ရတော့တာပေါ့နော်တိန့်ကိုကျောင်းအဲတိန့်ကိုဆိုတာကတို့ဒီဇာမလက္ခဏာနဲ့သွားချိတ်ပြီးတော့တုံးတဲ့စကားပေါ့နော်တိန့်ကိုပြည်ကြီးမိဟုံတောင်းလောင်ကလေးသွားတိရာမုံတဲ့ဒါသာဆိုအဲ့မှာအရာသီလင်္ကာအနုရာဂပူရာယူမှာဓမ္မကတိပြီးရှုပ်ပြတာလေအဲ့ဒါတော့သီလင်္ကာရောက်တဲ့သူသိတာပေါ့နော်ထားပါအာသောကာယတရှင်မိန်တာလို့ခေါ်တယ်ရဟန္တာဖြစ်သွားတာသာသနာပြုခီးကြွားတယ်အိန္ဒိယနိုင်ငံနဲ့သီလင်္ကာနိုင်ငံနီးနီးမဟုတ်ဘူးဗျအာသောကာကပတနာမြောက်ပိုင်းသီလင်္ကာနဲ့နီးတာကတောင်ပိုင်းနီးတဲ့သားပြောတာလေရင်နဲ့ပြန်ရင်တနိုင်ကြောကြောပြန်ရတယ်အဲ့ဒီပတနာနေပြီးတော့ပေါ့နော်တောင်ပိုင်းကိုယထာနှစ်ညပုံရစီရတယ်ပမာနိုင်ငံယထာလို့မဟုတ်ဘူးနော်ကြောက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 ်သွားတာမဟုတ်ဘူးသွားစီကြည့်လားဘိုးပြန်လို့ပြန်နေတဲ့ယထာတောင်ဥစဉ်လို့စီးဖို့လို့တည်တယ်တောင်ဥစဉ်လို့ဒီ2005ခုနှစ်ဒီဇင်ဘာလ23ရက်နေ့တိလင်္ကာစထွက်တာကိုတကယ်ရောက်တာ25မှာရောက်တာပတနာစထွက်တာမပြီးနေတော့ဘူးအဲယထာဘုံမှာအဲယထာဘုံမှာစယထာဘုံမှာအဲယထာဘုံမှာစအဲလိုမြောက်ပိုင်းကနေတော့တောင်ပိုင်းသွားတာအခုဆိုမဒရက်စ်ခေါ်တာပေါ့နော်ဒါတီဘောမင်းကျဆုံးခဲ့တဲ့နေရာကိုပြောကြပါဆိုအဲ့ဒီအနေတော့ဥစဉ်တို့လင်းစီးရင်တိလင်္ကာကိုတနိုင်ကြော်ကြော်စီးရပါတယ်အဲ့ဆိုရင်အာတော့ကနေတဲ့နေရာနဲ့ဘလောက်ဝေးဆိုတာမှန်းတာကြည့်လိုက်အဲ့မှာ golden site ဆိုတာရှိတယ်ဒီပတနာမှာပေါ့နော်ပါမပြုခီးကြွဖို့အတွက်ဆောင်းယူစီစဉ်ပြီးတော့လွှတ်တဲ့နေရာပေါ့နော်ဘယ်လောက်မှန်းလာယူဘယ်လောက်ဝေးဆိုတာဒီတော့ဝင်းကြီးရှိတဲ့နေရာကိုရောက်သွားတယ်ပေါ့နော်ရှင်မိန်ဒရောက်တယ်ပြီးတော့မန္တလေးတောင်ဆိုတာရှိတယ်ဒီနေ့ကမှာပေါ့နော်ရှင်မိန်ဒနဲ့ဒေဝနာပေဒေတာနှစ်ယောက်တွေ့တဲ့နေရာအဲ့ဒီမှာချွတ်လို့ကျွတ်သွားတာအဲ့ဒီချိန်က BC 300ဆိုခေါ်မှာပေါ့နော် BC 300ဆိုခဲ့တဲ့ကအာတော့ကာယတာရှင်မင်းသားပြောခဲ့တဲ့စကားကြောင့်ဗုဒ္ဓဝါဒကိုးကွယ်ခဲ့တာသီလင်္ကာနိုင်ငံအခုထိဗုဒ္ဓဘာသာဖြစ်နေတာအဲတခြားလူကြောင့်မဟုတ်ဘူးဒေဝနံပိယဒေတာဒေဝနံပိယဒေတာဆိုတာလည်းတခြားလူမဟုတ်အာတော့ကာယအကိုပဲမင်းဘာလို့လူနေတာတော့ကွာလူမဲ့တို့တို့သမုဒ္ဒရာတစ်ဖက်ကန်းကိုပြစ်လိုက်ပါလားဆိုတော့မှန်တယ်သမုဒ္ဒရာတစ်ဖက်ကန်းသီလင်္ကာဆိုတာကဒါပေမဲ့အပြစ်ကိုတောင်းပန်ပြီးတော့သူတို့ကသမပြုမင်းဖျက်ပါလို့ဤလို့တောင်းဆိုပြန်ပြုခဲ့တဲ့အတွက်တိလင်္ကာနိုင်ငံကြည်လာဒေဝနံပိယဒေတာရဲ့ဂျေဇုအဲ့ဒီမှာသူဂျေဇုဘလောက်ကြီးတယ်မကြီးဘူးဆိုတာတော့ဥစ္စာတော့အကျဲ့ချဲ့ပြီးပြောခြင်းမဲ့သဘောကျတာလေးတခုရှိတယ်အဲ့ဒီမိန်လေးတောင်းပါသူကသားလိုက်တာကြိုက်တယ်အကောင်ကြီးလည်းပြစ်တာတောကောင်လည်းပြစ်တာကြိုက်တယ်ပြတ်တော်ဝါသနာပါတဲ့ဘင်းပဲဒါပေမဲ့အဲ့ရှင်မိဒါနဲ့တွေ့တဲ့အချိန်ကစပြီးတော့အဲ့တောင်မှာခုထိစာတန်းထိုးတာရှိတယ်။တောကောင်တွေလုံးဝမတရ။အခုဒီအဲ့ဒီအမေကတီးနေတာ။အဝိုးစရာပဲ။ပမာဇန်ဘယံတိတာကြာပြီလေဘီစင်တော့ဆိုငါတို့ကပါစင်နဲ့မှတ်တော့ကန်းကန်ပဲ။အဲ့တော့နားလဲပို့လို့တယ်။ဒါကြောင့်တို့ကတောကောင်တွေတက်ဖို့။ဟုတ်တွေ့တယ်။ဦးဇင်းတို့ကြောင်းတဲတော့ပေါ့နော်။ကားရရက်နေတာဘာမှလွတ်ပါလေကြာလိုက်တာ။ကြမှာပေါ့ဖုတ်ကလမ်းဖြတ်လျှောက်နေတာလေဖုတ်ဆိုတာပြေးတာမှမဟုတ်တာနေတော့နေတော့လေလမ်းလျှောက်ပြီးတော့သွားနေတာဘာမှပါလိကားကိုရက်ပေးတယ်ပမာဆိုရင်ပြီးပြီဟင်းစားဖြစ်မှာဩပါဏာတိပါဒဝေရမဏိသိခပရသမာတိရသမာတိနော်အခုကြည့်လိုက်ညီကိုတုံးအောင်ဆိုတော့အကောင်ရန်နာဖြစ်ပေါ့ဂျားတွေကညှက်ပါတော့အာသန္ဒီမိတ်တာသူကတော့ဖျားကိုတွေးလို့မဟုတ်ဘူးအရိယဖြစ်တာလူတွေကအရိယာဟောတဲ့တရားကိုမှနာကျင်ပါတယ်ဆိုတော့ပြောတာမျိုးပေါ့နော်အရိယာမှပူခြင်းပါတယ်ဆိုတော့အဲ့ဩလို့မဆုံးအရိယာတွေးပါပြီအရိယာမှသိမှာတဲ့လားဦးဇင်းတို့ကိုယ်တိုင်ရှောက်ခံအောင်ဖူးတယ်ဦးဇင်းတို့အရိယာလို့မြင်တာမဟုတ်ဘူးနော်သူတို့ရှောက်တာအရိယာကိုပူခြင်းတဲ့ဖရာအရိယာပြောတဲ့စကားလေးနာကျင်ပါတယ်တဲ့အာတန်တိမိတ္တာကိုတည်ကြည့်အာသောကာရဲ့ပါမီပြေပြေပြောရမှာပေါ့နော်သူတောင်းတဲ့အတိုင်းဖြစ်တာပဲလေပြီးတော့သစ္စာလေးပါးကိုအမြန်တရားပါလို့ပြီးဆိုတာကရဝိနှဲ့အတန်ကိုကြားပြီးတော့ရဲ့အရိယဖြစ်တာအာကျင်ညိုတဲ့တတ္တဝုဒ္ဓမွေကရုဏုသင်္ကန်းမြင်မှမဟုတ်ဘူးဦးဇင်းတော်ကရုဏုသင်္ကန်းမြင်တဲ့ဘုန်းကြီးတော်မှမမြင်တတ်ဘူးအဲ့ဒါကြောင့်ဦးဇင်းကတတ္တ
စစ်တယ်လို့ပြောလို့မရတာအမှန်ပဲအဲ့ကြောင့်တတစရိုက်ကိုစဉ်တော့ဘုဒ္ဓရှင်မှာကြည့်လိုက်မှာဩငါတို့ကမလို့တတရှိလိုက်ပြီထင်တာတကယ်တတစစ်တာဟုတ်ဘူးဒီအာတန်ဒီမိတ္တာတော်တော်အောစေကောင်းတယ်ပြောတယ်သူကလည်းသူများလိုရတဲ့ကုသိုလ်ကိုကြားဖြတ်ပြီးယူရင်းနဲ့တောင်းဆိုပို့သွားတာဒါကြောင့်စိတ်ကောင်းတကယ်ရှိဖို့လိုတယ်စံတာလည်းတကယ်ပြင်းပြဖို့လိုတယ်ကံကတကယ်ပြီးတာသူကိုယ်ရင်ကုသိုလ်လုပ်တာမဟုတ်ဘူးတချို့ကငါတို့ကိုယ်ရင်ကုသိုလ်လုပ်တာမဟုတ်တဲ့အတွက်အဲ့လိုကြိုးပမ်းမှာမဟုတ်ဘူးကံကိုထင်သိမှာတော့ကံကကိုယ်ထင်သိမှာပေါ့ထုံးစံပဲလေလူလိုပေါ့သူ့ကိုယ်ထင်သိသူကလည်းကိုယ်ထင်သိမှာပဲလေကံကိုထက်မတွေ့တော့ကံကပဲထက်တွေ့မယ်ဒါပေမဲ့သူကကံထက်တွေ့တဲ့ပုဂ္ဂိုလ်အာတော့ကရဲ့ပါရမီဖြစ်ပဲဖြစ်နေတယ်ဘာဖြစ်လို့ဒီလောက်တရားတရားကောင်းနေတဲ့လူတယောက်ရင်ပါရမီဖြစ်ပဲသူနဲ့အတူပေါင်းရတာပြဿနာတက်စေအကြောင်းမရှိဘူးလေတစ်တစ်ချက်ကနေအဲ့ဒီကုသိုလ်မှီပြီးတော့စိစဉ်ခံစားမှုပေါ့ကိုအရိယာဖြစ်ဖို့အဲ့ဒါကြောင့်လေသူလေလူကြီးပြောတဲ့ကြားရဖြစ်မှာပေါ့ကရဝင်းနဲ့ရေအသံဟာတဲ့ဖရရဲ့အသံနဲ့တူလို့ပဲတဲ့အသံပြောတာနော်စကားပြောတာမဟုတ်အသံအဲ့ဒါဆိုအသံညီမိတ္တာလေအဲ့ဒီကရဝင်းနဲ့ကိုလိုချင်တာမြင်ချင်တာအသံကြားချင်တော့အဲ့ဒါနဲ့လိုက်ခန်းခိုင်းတာအတော့ကလည်းပဲဒါတော့အကျဲ့ချက်တာလားအချင်းချုံတာလားပြောတတ်ဘူးလေအပေါ်တယူဇနာအောက်ယူဇနာဆိုတာမျိုးကြားခုမှာပေါ့နော်သူအာနာပြန်ရဖြစ်ကောင်းလည်းဖြစ်နေတာပဲကုသိုလ်ရဲ့အကျိုးကိုဘယ်သူပြောနိုင်ပါတယ်လဲအဲ့ဒါနဲ့အတန်ဒီမိတ္တာကရဝိငှက်လိုချင်တယ်တွေးချင်တယ်ဆိုတော့လိုက်ခန်းပေးနေကရဝိငှက်တကောင်ရလာတာရလာတော့ထားပေးတယ်သူအသံကိုကြားချင်တာဟုတ်အဲ့ဒါနဲ့ကရဝိငှက်ကလည်းတကောင်နဲ့နေရင်တုံဘူးမတုံဘူးအဲ့ဒါကိုတွေးကြုံရှိတဲ့ပုဂ္ဂိုလ်ကပြောမှသိတာပြီးတော့မှန်နေထောင်ပြီးတော့လေကရဝိငှက်အများကြီးထင်ပြီးတော့အတန်ထုတ်တာပေါ့လေအတန်ဒီမိတ္တာကြည်ညိုပုံလေးလည်းချစ်စရာသိကောင်းတယ်။ဒါကြောင့်သူတော်ကောင်းတွေရဲ့စိတ်ဓာတ်လေးယူတတ်ရင်တော်တော်လေးကိုကြည်နပ်ဖို့ကောင်းတယ်။ခဲတာကသူတော်ကောင်းတရားကြီးနာမိဒါတောင်မှသူတော်ကောင်းစိတ်မထားနိုင်တာကိုယ်စိတ်ကတော်တော်ကိုကြမ်းပြီးတော့ရိုင်းတယ်လို့ဖြစ်မှာ။အခုသူနှဲ့တဲ့ကိုကြားတာ။အိုးအဟိတရိစံတရိစံဖြစ်တဲ့ကောင်းရဲ့အသံတောင်မှဒီလောက်ကြည်လင်ပြီးပြတ်သားနေရင်ကိလေသာကင်းစင်တဲ့ဘုရားရဲ့အသံဆိုတာဘလောက်များဆိုတာတတ်တာကိုမြင်ရတော့ပီတိဖြစ်တာအဲ့ဒီပီတိကိုရှုချလိုက်တာသောတာပတ္တိမေသောတာပတ္တိဘုခန့်ကြည့်ဟာရှင်မအရိယဖြစ်လို့ဒီလောက်လွယ်လာတဘွားဆောင်ခဲ့ရတာလေအဘောကအလောင်းတော်လူတော်ကအဲ့ဒီလူကိုသူသာတို့ခေါ်ခဲ့တယ်။အဲ့ဒီလူကိုအကြောင်းပြုတော့သူစူတောင်းခဲ့တယ်။ကံပေါ်မှာညံထားလိုက်တာလေသူက။အရိယာညံဆုံးဖြစ်ရပါလို့ဒီဘယ်သူမှဟောစံမလို့။နှက်တန်ကြတာနဲ့အရိယာဖြစ်တယ်။အခုကဟောလိုက်တဲ့ပုံကြီးနဲ့တော့မဟုတ်။ဘာမှဖြစ်မလာသေးဘူး။အဲကြောင့်ဆိုရင်ကံတော်တုံးကကံပဲကောင်းချင်ပြေပေါ့ရတယ်။အရိယာဖြစ်ချင်ပြေပေါ့။အရာ။နော်။အဲ့မှာဆိုလို့အတိတ်ကမကျင့်တဲ့စိတ်နဲ့ကျွလွန်ခဲ့တာတစ်ယောက်အခုပေစောပံမှာမကျင့်တဲ့စိတ်နဲ့ကျွလွန်တာတစ်ယောက်အရင်ကတော့လူပေါင်းအခုတော့လူဆိုဒါပေမဲ့အကိုနှစ်ယောက်ရဲ့ကြီးစုနဲ့သူကလုံးဒီကတော့အကိုတယောက်ပေါ့လေအကိုတယောက်ရဲ့ကြီးစုနဲ့လုံးဝပြောင်းလဲသွားတာအခုဆိုရင်ရန်နာပြေတော့ပြိဋိဘံစံသွားပြီဒီနေ့ဦးစင်တို့ဒီကပြောချင်တာကတော့မကျင့်တဲ့စိတ်တစ်ခုနဲ့ပြုံးမိတဲ့စကားတစ်ခုကိုပြောလိုက်ပြီဆိုရင်အဲ့ဒီစကားတွေကိုတောင်းဝန်ယူဖို့ပြန်ထားပါအဲ့ဒီစကားကိုတောင်းယူဖို့သူတို့ခံလိုက်ရတာဒါမတော်သေးတာပေါ့တောင်းဆိုတဲ့မှာပါသွားတာလေတယောက်ကအရိယအမြင်ဆုံးဖြစ်ရပါလို့သစ္စာမြင်မပြရပါလို့ဖြစ်တယ်တယောက်ကတော့သာနာပြုမင်းဖြစ်ရပါလို့ဖြစ်တယ်သူတို့ရဲ့ဆန္ဒနဲ့ဖြစ်တာအဲ့ကြောင့်အပြစ်ကင်းပါစေကုသိုလ်ရှိပါစေဆန္ဒပြုပါဖြစ်နိုင်တာပဲအဲ့ကြောင့်ဒေါသဖြစ်မစဉ်ဖြစ်ပါလို့ပြောတာမှန်ပေမဲ့ဖြစ်တဲ့အခါမှာတော့နှုတ်ပေါ်မရောစေနဲ့အခုပြောတဲ့စကားတွေအားလုံးကမကျင့်တဲ့လို့ထွက်လာတာများတာကိုအဲအခုခေကြီးကတည်တဲ့နိုင်ပဲဗျာခေကခေပြက်ကြီးအပြစ်ကိုလွတ်လွတ်ကိုပြောတာအတကူတော့ရှိတာပေါ့အရှင်မြတ်အဲ့အပြောခံတဲ့ပုဂ္ဂိုလ်ကအချိုးမပြင်းတော့အချိုးမပြင်းသက်သာတယ်
သူတို့ပြောတာပစ္စည်းကပုံနာနဲ့ပတ်သက်ပြီးသီလသမားတိပညာနဲ့ပတ်သက်တာပေါ့ဗျာဆိုလိုတာသီလသမားတိပညာမရှိတဲ့ပုဂ္ဂိုလ်ဆိုတော့တသတာပေါ့ထုံးစံပေါ့ဗျာအစင်းနဲ့မရှိတဲ့ပုဂ္ဂိုလ်ဆဲဆိုဆိုကနေအဲ့လိုကိုယ့်ကိုချက်ချင်းပြန်လို့ကိုမလွယ်ဘူးလေအဲအစင်းနဲ့ရှိတဲ့ပုဂ္ဂိုလ်ကိုကြည့်ပြီးလို့ရင်ဥမာကန်ချလိုက်မှာပေါ့အဲ့တိုင်းပါပဲကန်တဲ့ဒီတိုင်းပါပဲဒါကြောင့်မို့မကျင်းတဲ့စိတ်ကိုရှင်ထဲမှာပဲထားလိုက်ပါတရွေ့မျိုးဆိုလို့ဂလူဂလူဂလူလို့ပြုချလိုက်ပါဗဇတ်ပေါ်ကိုမရောက်စေနဲ့သူတို့ပါဇက်ပေါ်ရောက်ခဲ့တဲ့ကံเนาะဒါကတော့ဒေါသနဲ့ပတ်သက်ပြီးမကျင့်နဲ့လို့ပြောမိတဲ့စကားတစ်ခွန်းအတွက်ရလိုက်တဲ့အပြစ်ပေါ့เนาะရှင်ကရေအဲ့ဒီစကားလေးတစ်ခွန်းနဲ့ဒီလောက်တာပြစ်ပြရလားဟွဣနိဒာကုသို့ဘာထင်တော့ဘုရားเนาะလူကသာခွင်းလို့ရင်ခွင်းလို့နေမယ်ကံကခွင်းလို့တော့ထုံးစံမရှိဘူးဒါကြောင့် तू ကပြောပြီးသားငါကိလေသာမင်းတို့ကိုဘတော်မှာဖွင့်မလွှတ်ဘူးဒါပေမဲ့ငါအကြောင်းကိုတော့မင်းတို့သိအောင်လုပ်တာရှင်းရှင်းပဲငါအကြောင်းမင်းတို့သိအောင်လုပ်တာမင်းတို့သိအောင်မလုပ်ဘဲနဲ့အပြစ်ကျွန်းတော့မင်းတို့တွေငါအာမခံချက်မပေးနိုင်ဒါကိလေသာရဲ့စွန့်အင်ပဲဒါကြောင့်အဝိဇ္ဇာကိုလေးလာတဲ့ခါမှလေးဒီတိုင်းတွေ့ရတယ်အဲလေးလာဘာလို့ပြောရတာနဲ့သူတို့ကြောင့်ကမလေးလာဘူးဒါလည်းဘာဖြစ်မှာမလို့ဒါလည်းဘာဖြစ်မှာမလို့တကယ်တကယ်ဖြစ်လာရင်ဘလောက်ခံခဲ့သွားအေးပေါ့မတိသေးလို့ဖြစ်မှာပေါ့အဲကြောင့်မကောင်းတာလीမဖြစ်တာအကောင်းဆုံးเนาะအခုနောက်ထပ်နှလုံးပြောမယ်ဧဒါနဲ့မင်းစရိယမိဘမလားပေါ့ဒေါသတစ်လုံးနဲ့ကိုတော်တော်ကြာသွားတာပေါ့เนาะဒါတော့ဒီလောက်တော့သိသင့်တယ်လीဒါတဘွားစားပဲပြောရမှာပေါ့เนาะနောက်ထပ်ပြောဖြစ်ရင်လည်းပြောဖြစ်မယ်မပြောဖြစ်ရင်လည်းမပြောဖြစ်ဘူးပေါ့เนาะအင်းဒီနေ့မပြီးတော့လည်းမနစ်ပန်ဆက်တာပေါ့ဟုတ်ပြီအခုပြောရမှာကအိဒါနဲ့မစ္စရီယမမွေးနဲ့မဖြစ်သင့်သောစိတ်ထဲမှတော့မဖြစ်နဲ့တော့ရှင်းရှင်းလေးခုနဒေါသစိတ်ထဲမှာဖြစ်လို့ရသေးတယ်ဒါပေမဲ့အပြင်ဟူတာမထွက်ခိုင်းတာဒါပေမဲ့အိဒါနဲ့မစ္စရီယစိတ်ထဲမှာကမဖြစ်နဲ့အာရှင်ပြဘာဖြစ်လို့လဲသူတို့တကူကဒေါသပဲမဟုတ်လားဟုတ်တာပဲစိတ်ထဲမှာတိတ်လို့မရလောက်အောင်ကိုစူအောင်တော့တဲ့အရာတွေမို့လို့သူကအိတ်တာမစီယာဖြစ်နေတာသူထွက်ကိုထွက်မှာအိတ်တာမစီယာဖြစ်ရင်ထွက်ကိုထွက်တယ်ဒေါသဖြစ်ရုံနဲ့ထွက်ဖို့မလွယ်ဘူးအိတ်တာမစီယာဖြစ်ရင်တော့ထွက်ကိုထွက်လာပါပြောရင်လည်းပြောမယ်လုပ်ရင်လည်းလုပ်မယ်အဲ့ကြောင့်အိတ်တာမစီယာဖြစ်ကိုမဖြစ်ပါနဲ့လို့ပြောတာဒါမဲ့ဖြစ်နေတော့မယ်ခက်တာဖြင်းမှန်းကိုမသိတာလူတွေလေသိပြီသနာကိုကောင်းတာပဲအမလီဒီတော့ဒီတော့သနာစရာကောင်းနေလို့လားတရားနဲ့ကြည့်တော့သနာစရာပါသူနဲ့ကိုနဲ့သူကြည့်တော့သနာစရာရှိပါဘူးသူလည်းတူတူပဲကိုလည်းတူတူပဲကိုလည်းပြောမှာပေါ့အမလီဒီတော့သနာလည်းပြောတာရှင်မဗာမပြည့်စုံနေလို့လေမှန်တယ်လေကိုချင်းချင်းဒီတန်းကြည့်တော့သနာစရာမကောင်းဘူးနော်ဒါပေမဲ့တရားနဲ့ကြည့်ရင်ဦးဇော်မသိတဲ့ပုဂ္ဂိုလ်တယောက်ရဲ့အဖြစ်ကတော်တော်ကြောက်စရာကောင်းတာပဲမသိတဲ့ပုဂ္ဂိုလ်ကလေမလုံရတာဘာမှမရှိဘူးနည်းနည်းသိနည်းနည်းရောလာတယ်ဒါကြောင့်မို့ဦးဇင်းတို့ပြောမယ်ဆိုရင်စင်ကိုပြန်လွမ်းတယ်ပဲပြောရမှာပေါ့နော်စင်ကိုစာသင်ပြီဆိုရင်စမသင်ခင်မှာတရားရှိဖို့ရှိပွားတယ်ရှင်မြတ်အခုလည်းရှိဖို့တာပါပဲဟုတ်တယ်ဟိုမှာနမောတတပဲမဟုတ်ဘူးဘုရားရှင်တော့မပွင့်ပေါ်လေရင်သူတော်အမြတ်စိတ်ကောင်းထားလေဧကကုသိုလ်အကုသိုလ်နဲ့ထိုတို့ဘုံဘဝမတိယညာလာအပြစ်တွေဘုရားရှင်တော်ဝင်ထွန်ပေါ်၍ပေါ်ပေါ်ညွန်ပြမြေမကြောင့်ဧကကုသိုလ်အကုသိုလ်နဲ့ထိုတို့ဘုံဘဝတိကြယညာလာကျေစုတွေသာကနုံစီရတော့စကားတာပေါ့နော်ဘဝမှာလေကောင်းတာနဲ့ဆိုတာကုသိုလ်နဲ့အကုသိုလ်အဲ့ဒီငါကိုသိရင်တော်တော်ကိုစင်ပြေတယ်။ဒါပေမဲ့တီးတယ်ဆိုတဲ့စကားဟာဘယ်လောက်ထိတိမ်တယ်ဘယ်လောက်ထိနဲ့တယ်ဆိုကိုယ်ပုံအောင်မတီးတယ်။ကိုကမြင်များသိတော့ကိုနဲ့တာပေါ့။အာကိုသူဟာဘယ်လောက်ထိအပြစ်ကြည့်ပြီးတော့ဘယ်လောက်ထိဆိုးတဲ့အကျိုးကိုပေးတတ်တယ်လို့တကယ်သိထားခဲ့မယ်ဆိုရင်ကိုသူဟာဘယ်လောက်ထိအကျိုးများတော့ကောင်းတဲ့အကျိုးကိုဘယ်လောက်ထိပေးတတ်တယ်ဆိုတာသိထားခဲ့မယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာလေစိတ်ချပါတယ်အခုတော့လုံးပါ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 ပြောတာတော့မှလုံးမဟုတ်ဘူးတဲ့တီးတဲ့ထင်တဲ့ပုဂ္ဂိုလ်တရားကလုံးဖို့ဝန်မလေးဘူးတဲ့
တကယ်မှမသိတာကိုဘုရားဗမာတွေကလေအမလေးအာဟုသောမကောင်းချိုးပေးတယ်ကုသဝါကောင်းချိုးပေးတယ်ဒီလောက်ပဲသိတာအဲ့ဒီသိတဲ့ပုဂ္ဂိုလ်တွေကအာဟုသောအာပါရလုံးနေကြတာပဲလေဒုစိုက်ဆိုရင်ပြောနေတဲ့တော့အမလေးလှုပ်လိုက်တာလှုပ်လိုက်တာနော်အဲ့ဒီပုဂ္ဂိုလ်တွေကိုခေတ္တကပြောတယ်ဗုဒ္ဓဘာသာလို့ဘယ်လိုနာမည်ခံပေးရမှာတဲ့တော့ဘုရားဝါဒမေတ္တာကရုဏာမုဒိတာဥပက္ခလေးလုံးကိုအခြေခံပြီးတော့ဘုရားဖြတ်သန်းတာလေဗျာလာမယ်လာတာတော့တော်တော်လာမယ်မသိဘူးအခုနောက်တော့မှသင်နဲ့ရှိလားမရှိလားလို့ပြောတတ်သေးဘူးပေါ့နော်ဒါဘုရားအနေနဲ့ခါတယ် information ပေးထားတာပေါ့ဒီကီးထွက်ရမှာပျော်ကီးတော့မဟုတ်ဘူးပေါ့နော်တကယ်ကိုဒီအရေးကြီးတဲ့ကီးတစ်ခုပါအဲရွာဘက်ကိုစဉ်းစားသွားမှာမသွားမှဖြစ်တဲ့ကိစ္စပေါ်လာတာမနေ့ကဖုန်းဝင်လာတယ်အဲ့မျိုးပေါ့နော်ဆရာတော်ကြီးကနေပြီးတော့အမိတ်ချလိုက်တော့ဒါတကယ်ကိုဥစဉ်တို့တကယ်ရေးကြည့်တဲ့ကိစ္စတခုကြောင့်သွားမှာပေါ့နော်နောက်တစ်ဘက်မှာဥစဉ်တို့သင်္นานရှိမလားမရှိလားတော့အဲ့ဒါတော့အမှမခံဘူးပေါ့နော်မရှိဘူးကရတယ်မသွားမှဖြစ်ဘူးရှင်များရဲ့ဘိုးရသင်လို့မရဘူးဒီတိုင်းလုံးသင်တော့ရတာပေါ့နော်အလို့သင်တော့ရတာပေါ့ဒါပေမဲ့ဒီယူတန်းကြတော့စားနေရေးပြန်ဘူးတော့ဆွဲတာဟုတ်ပြန်အဲ့ကြောင့်နောက်တစ်ဘက်တော့ဥစဉ်တို့သိကြအောင်ပေါ့နော်ကိုယ်ကပြောထားတာပေါ့ဒါကြောင့်မို့မနေ့ကဖြစ်လို့တက်တဲ့တော့သိအောင်ပါပဲတကယ်ကဆင်းဖို့ကဥစဉ်လိုတော့ဆင်းတယ်ခေါ်တာကိုတကယ်ဆင်းဖို့ကမနေ့ကတော့ဆင်းရမလို့ဖြစ်နေတယ်အမေဥစဉ်တို့ကဒီနှစ်ရက်ပေါ့နော်နှစ်မျိုးတယ်ခြာသာပြင်းနဲ့ပေါက်ကြအဲ့ဒီနှစ်ရက်ကိုနှစ်မျိုးတဲ့အတွက်အဲ့ဒီနှစ်ရက်ကိုတော့ကျွန်တော်အောင်းလိုက်လို့ကိုယ်ကတော့အောင်းမယ်ပြောတာဟိုကမအောင်းနိုင်ဘူးတခြားမို့အတက်ထွက်မှာမဟုတ်ဘူးရှင်မရဲသွားပါလားကိုယ်ကလက်မထိုးပြုံမယ်တခြားကြောင့်မဟုတ်ចောင်းလွှဲရမယ်ကိစ္စအဲចောင်းလွှဲမယ်ကိုယ်ចောင်းလွှဲရုံမယ်ကိုယ်ဟာတည်းကကိုယ်နဲ့မဆိုင်ဘူးမဆိုင်တော့နည်းနည်းလေးအချိန်ဆွဲလို့ရသေးတယ်ပေါ့နော်အဲအဲ့ကိစ္စလေးတခုရှိလို့ဒါတော့ပြောပြမှာပေါ့ဘာဖြစ်တာမှာပေါ့ကိုယ်မလည်းဒီမှာလည်းចောင်းရှိနေတာဟုတ်တယ်လေចောင်းနေចောင်းတော့ပြေးလိုက်တာဘာပြဿနာမဖြစ်ဘူးတက်တဲ့လူထိုင်စေထိုင်တဲ့လူအောင်မြင်စေရော့အင်းပေးပါ යි ဖြစ်နေမှာဆိုကိုယ်တည်းနေတော့လက်မှတ်ကိုရှေ့ပါဇက်နဲ့ထိုးလို့ရလားလို့ပြောလို့ရပြောလိုက်ခြင်းတယ်လက်မှတ်ဇက်နဲ့ထိုးလို့မရဘူးလေဗျာတရားဝင်ပေးရမှာဟုတ်အဲကြောင့်တရားဝင်တော့ပေးရမှာအဲကြောင့်ဘောမခီရှိတာပေါ့နော်ဒီနေ့ရနေ့ပိုင်းရနေ့ရတော့တင်ရမှာပေါ့ဦးဇင်းတို့အိတ်သာမင်းရှိရပေါ့နော်သုံးတော့တော့မင်းရှိရလို့ပဲသုံးသူကသုံးတာသုံးပါတယ်မင်းရှိရပြောစရာအိတ်သာမပါသားပါမေစီယနာမှာအိတ်တာကြံခဲ့အိတ်တာနာမှာမေစီယကြံခဲ့လို့ဆိုတာမရှိဘူး။သူကတွဲကိုတွဲနေတယ်။အဲ့ဒါကြောင့်မေစီယမာမင်းတို့ကသုံးတယ်ပေါ့နော်။မေစီယမေစီယမာမင်းတတိထားပါ။တရားတွေကိုသင်ယူပြီးရင်လေတဏ္ဍတလောက်တတိထားပြီးနေပေးပါ။အခုတော့နေပါ။အခုမေစီယမာမင်းတို့ကနံပါတ်1တိအာဝါဒမစ္စယအာဝါဒဆိုတာနေရာကိုပြောတာမစ္စယကမရစေချင်တာသူများရသွားတာကိုစိတ်ထဲမှာမကြည်မနှက်ဖြစ်တာမရစေချင်တာကဣဒ္ဓဟုတ်ပြီနော်သူရတာကိုကိုယ်စိတ်ထဲမှာလက်မခံနိုင်ဘူးအဲ့ဒါဣဒ္ဓပေါ်တယ်မရစေချင်တာကမစ္စယရတာကိုပေါ့နော်ရမှာကိုပြောမှာရတာကိုလားရတာကိုလက်မခံတာကဒီလားနေမြာစေဂျင်တာကစီရကိုမှရှိတာကိုမပေးခြင်းဘူးအဲ့ဒါမရှိရသူမြတ်ရာသွားမှာစိတ်ထဲမှာလက်မခံနိုင်ဘူးဒါဖိတ်တာတော့တွေ့ရအခုနေရာနဲ့ပတ်သက်ပြီးမရှိရဖြစ်တာပြီးပြောကြစို့ဘုလိုကလေကုသိုလ်လုံးနေတဲ့နေရာမှာဆိုရင်အကုသိုလ်မရှိဘူးလို့ထင်တာဘယ်မှလားတရားထိုင်နေတဲ့ပုဂ္ဂိုလ်တောင်မှအကုသိုလ်ကကတ်နေသေးတာကိုအာမရဘူးမရဘူးအဲ့ဒါကြောင့်ဇန်တရားဆိုတဲ့သဘောပါလေအကုသိုလ်တတ္တဟောအကုသိုလ်ရှက်ထားတာမေတ္တရာမှာအကုသိုလ်တတ္တဒါလေးတော့နားလည်ဖို့ဒိုးတယ်ဟ
ဟုတ်ပြီအခုဦးဇင်းတို့ထင်တာပေါ့နော်အဲအကုသိုလ်နေရာမှာအကုသိုလ်ဖြစ်တယ်တဲ့မဟုတ်ဘူးကုသိုလ်နေရာလည်းအကုသိုလ်ဖြစ်တာကိုကြည့်ရကြည့်ကြစို့ဦးဇင်းတို့ပရမဇုံကုသိုလ်တကယ်လုပ်နေတဲ့နေရာကိုဆိုရင်ကြည့်ကြကြည့်စာကြည့်ကြစို့ပေါ့နော်ဒီရိဒါပဲဆိုပါစို့ရှင်းတာအိဒါမရှိတာဖြစ်နေတာပြောတာမဟုတ်ဘူးကိုကဖြစ်တတ်တာကိုပြောတာရိဒါဝင်ပြီဆိုပါစို့ဦးဇင်းတို့ကိတာနေတော့ចောင်းនីយាឆាပြီးမှာပေါ့เนาะဟုတ်ပြီလက်ခံတာចောင်းនីយាတွေတော့ဒါသူឆាပြီးလို့ရတယ်ယူလိုက်တယ်ဒါပြီးမှဆိုတရားထိုင်နေနေရရှိတယ်လေဓမ္မယုံပေါ့ဗျဓမ္မယုံအာជីပေါ့ဓမ္မယုံဒီထဲမှာជីုံជីမှာပေါ့နေရာရှိမှာပေါ့ကိုကဘာဖြစ်ဖြစ်ပြောနေရာယူတဲ့ခါတကယ်ဓမ္မယုံတော့မှာចိုက်တဲ့နေရာမှာထိုင်လို့ရတယ်ထိုင်စံနေရာရဲ့အများကြီးပေါ့တပြင်းလို့ရှိတာပဲဒါပြီးမဲ့ကိုကတော့អော်ဆရာတော့ဒီမှာတော့ပလင်ပေါ့လေဟောလေတရားပကြီးပါသက်တင်အောင်ပလင်နဲ့နှီးဆုံးမှာကိုကထိုင်နေတာအဲဆိုဥပမာဆိုပါစို့ဗျာဒီနေရာမှာကိုကထိုင်လိုက်ပြီပထမမင်းစီကဖြစ်မှန်းမသိသေးဘူးနော်ဖြစ်မှန်းသိတာကပဲဒီမှာသူများကကိုကကိုနေရာကိုလာယူမှာဟုတ်ပြီကိုကဒီနေရာလေးယူထားလိုက်တယ်ယောဂီတရားပေါ့လေယောဂီဒါသူနေရာအပြီပဲအာသူကမှတ်ထားပြီသားဒါပေမဲ့ဒီနေရာမှာသူအများနဲ့ထိုင်နေတာမဟုတ်ဘူးလေထောက်သွားတယ်တရက်ပြီးပြီဆိုရင်တရက်နာတာကိုအဲဆိုတော့ဗျာမနေ့ဆွဲထားပြီးတော့အဲ့ဒီနေရာကြီးကကိုနေရာကိုကဆွဲနေတာလေငါဒီနေရာမှာထိုင်မယ်ဒီနေရာမှာထိုင်ပြီးတော့ကိုကဆွဲထားလာဒါပေမဲ့ကံဆိုကျင်တော့ဒါနံပါတ်1ယောဂီပဲဆိုကြပါလို့နံပါတ်1ပေါ့နော်ကံဆိုကျင်တော့နံပါတ်2ယောဂီကဒီနေရာလေးမှာယူထားလိုက်တယ်သူတော့ပြောမှာအဲအာကျမနေရာအမ်ကျမထိုင်နေကြ။ဩယောဂီရေဘယ်နေရာထိုင်နိုင်ပေါ့ဆိုစိတ်ထဲမှာမရတော့ဘူး။သူများထိုင်တာကိုလက်မခံနိုင်တာဟာအိတ်သားလို့ခေါ်တယ်။ဒီနေရာဆုံးရှုံးမှာကြားနေတာကမင်းစသည်။အဲ့ဒီနေရာလူတာ။ဒါကျမထိုင်နေကြလေရှင်ဟိုဘက်ထိုင်လို့မရဘူးလား။မဟုတ်ဘူးလေဒါကျမထိုင်လိုက်ပြီ။အဲ့မရဘူးလေဟိုဘက်နဲ့တို့လိုက်ကိုကလည်းခေါင်းမာတယ်ဗျာမွှေ့ဘူးအဲ့ဆိုတော့ကိုကမွှေ့တော့လေကိုကမရမ်းကျင်ဘူးလေမရမ်းကျင်တော့တခြားနေမှာထိုင်တယ်။အော်နေရာလေးရွှေ့ထိုင်နေတယ်ပေါ့ဒီဘက်ကဒီဘက်မှာသူရွှေ့ထိုင်နေတယ်မရဘူးတရားသာထိုင်နေတာတခြားလူမြစ်တံပို့နေဒီဘက်ကဒီကောင်းကလက်ကန်းစမ်းဒီမှာပြုတ်လို့နားမထောင်ဘူးဓာတ်တွေမကောက်ဘူးဓမ္မောင်ပြင်ထွက်လာတယ်တခြားယောဂီနံပါတ်3နဲ့တွေ့မယ်ပေါ့နော်အဲ့ဒီယောဂီကိုကပြုတ်ပြတယ်အာထိုင်ရနေရမှာထိုင်တယောက်ထိုင်တာခေါင်းသိမ့်မှာတာငါပြစ်လို့ရင်ကြက်တဲ့နဲ့ထိုင်လို့ရတာပဲတကယ်။အဲ့ဒါတခြားမို့အာဝါဒမစ်ရှိရဘူး။နေရလူတာ။အဲ့ကြောင့်လေဒီလူတွေရဲ့နားထဲမှာပဲနားကြလွယ်သလားမသိဘူးပေါ့နော်။နေရယူကြပါခင်ဗျာလို့ပြောတာကိုသူတို့ကဘယ်လိုကြားမသိဘူး။နေရလူကြပါခင်ဗျာလို့ကြားပုံရတယ်။လူကြတာနေရတွေလေ။အာရှိမှမှရှိမှထိုင်ဖို့ဘာမှမလိုရလို့ပါတကယ်တမ်းလုံးမဲ့ဆိုရင်နောက်ဆုံးမှာသွားထိုင်မယ်ဒီလူတွေတတတရားကောင်းတဲ့တာပြောတာဘာမှမလုံးမနေငင်းနေရတာမလို့ဒါရှေ့ဆုံးရောက်နေတာနားထိုင်လို့မျက်စိကမှုန်နေတော့ရှေ့မှာထိုင်ဖို့တရားပဲဗျာဘယ်နားထိုင်ထိုင်နေမရဘူးဒါတရားထိုင်နေရနေရအာဒါကဒိဋ္ဌိနဲ့ပတ်သက်တာပေါ့နော်ဒါလည်းမကမနာဘူးဟုတ်ပြီဟုတ်ဗုဒ္ဓကရာအတင်းပြောတဲ့လောကမှာခဏကြနေထိုင်တယ်မဟုတ်ဘူးလေဖျားဖူးတာပန်းနေပြာဖို့ဟုတ်ပြီနော်ပြာဖို့မိမပြေပြာဖို့တာကိစ္စမရှိဘူးလေအသည့်တွေရှိမယ်တက်ခုခံရှိမယ်ဆိုကိုကိုသွားပြီနေတော့ပြီတော့ရဲတဲ့ကြတာပေါ့ဘောရကရကြတော့တားကြတာဟုတ်ဗျတားကြတော့လေအဲ့မှာဦးဇင်းတော်ကဘောအိန္ဒိယကတနေ့နေကြတာဟုတ်ပလန်တီကလုပ်ခဲ့ဘူးတယ်ဟာတော့တွေကိုလေဘလို့ရမှန်းမသိဘူးတိဟုတ်ပြီပြောတယ်ပြောတယ်လူနေကြတာနေရာတွေလေအဲ့ဒါတစ္ဆာတည်တဲ့နေရာသံဃာကယူတဲ့နေရာလာပြီးတော့လေအပေမကြကျင်တဲ့လူတွေတဲ့အိုးတဲ့ဒီကခုံချမှာဒီအိုးတဲ့ခုံချမှာပြောတာနဲ့တူတူပဲလူနေကြတာအဲ့ဒါဖျံဖို့တဲ့ပုဂ္ဂိုလ်တွေဘလို့ရောမှာတော့ရောအသိခက်တာပဲဒါကြောင့်မို့လေဘုရားဘာသာဆိုတဲ့နာမည်ခန္ဓာပုဂ္ဂိုလ်တွေပေါ့နော်တကယ်ကိုအော်ဒါဟောကြတဲ့နေရာကိုလက်တွေ့လိုက်နာနေတာမှဟောရလာလို့မိမယ်ဆိုလူများဖြေကြမယ်မသိဘူး
ကျွန်တော်သီလခန့်ရမယ်နော်နည်းနည်းလေးရှင်းနေတော့ဝင်နည်းနည်းရှင်းပြစရာရှိတာပေါ့နော်တနည်းပြပြောမယ်ဆိုရင်ကျွန်တော်ဘုရားဘာသာဆိုတဲ့ကိုယ့်ရဲ့ယူဆနဲ့တခြားဘာသာဆိုတဲ့တခြားလူရဲ့ယူဆပေါ့နော်အဲ့ဒီစကိုနည်းနည်းရှင်းပြမယ်တချို့ကတရားစာပေကိုဖတ်ပြီးလေ့လာထားမှာယဉ်ကျေးတာလည်းသိတာမဟုတ်ပါဘူးလူဟာလူလို့နေတတ်ဖို့လိုအပ်တယ်လို့သိတဲ့ပုဂ္ဂိုလ်တွေမှာတရားစာပေမရှိဘူးပဲစိတ်ကိုကောင်းအောင်မြေမြေနေကြပါလေ။ဒါပေမဲ့လူဟာလူလို့နေတတ်ရမယ်ဆိုတဲ့အတွင်းမရှိတဲ့ပုဂ္ဂိုလ်တယောက်ကဘလောက်ပဲတရားနာတာဘလောက်ပဲစာပေလေ့လာနေတာနေရတော့လူနေမှာပါပဲ။ဟောနောက်ထပ်နံပါတ်3စာသင်ခန်း။အများကြီးပါပဲပြောမယ်ဆိုတော့စာသင်ခန်းကိုယ်ဝန်နဲ့စာသင်ခန်းထဲနေခဲ့ကြတာပဲလေ။အဲ့မှာဆိုခုံတွေရှိတယ်။ကိုကကိုချစ်တဲ့လူကိုနဲ့တငယ်ချင်းနဲ့တွေ့ပြီးထိုင်နေတာကိုထိုင်နေရနေရဆိုတော့လေ။အဲ့ဆိုရင်ကိုထားသွားတဲ့အခါမှာသူမြေယူမှာဆိုလို့တော့အဲ့ဒီတင်ထားတာတွေစောင်းတွေထားခဲ့တာတွေအဲ့ဒါတခြားမဟုတ်အဲ့ဒါငါနေရမှတ်ထားတာ။သူများကိုများစေခြင်းပေါ့။သူများရတာကိုလည်းစိတ်ထဲမှာမတင်နိုင်ဘူး။ဟုတ်ပြီနော်ရတာကိုမကျေနပ်တာကအိမ်သားမရစေချင်တာကမစ္စရိယကိုကိုပြန်ပေးခြင်းငါတားမျိုးလောက်ခဲ့ဖို့လားနေရာလေးမှတ်ထားလေဆိုတာသူ့မိကဝယ်ပြီးထားတဲ့နေရာမှာမဟုတ်တာကိုယ့်အိမ်မှာဆိုတော့ဟုတ်တာပေါ့နော်ကိုယ့်အိမ်မှာဆိုတော့ဒါသမီးရေဒီခန့်မှနေတာရေဒီခန့်မှနေဆိုတော့ဒါသူအသတ်မှတ်ချက်ရှိပြီသားလေသူ့အိမ်မှာဆိုတော့ဟုတ်တာပေါ့သူများနေရာမှာဆိုမဟုတ်ဘူးဘသူမှနာမည်ကတ်ထားတာမဟုတ်တခုတော့ရှိတာပေါ့နော်ခန္ဓာတဲတဲ့ခါမှာတစ်ဘသူနှစ်ဘသူအဲ့လိုကတ်ထားရင်တော့ထိုင်ပါသမတ်ချက်ပေးပြီးသားကိုဒါပဲအခုပြောတဲ့နေရာကြည့်လိုက်ရေးသားမှလည်းဘသူမှနာမည်ကတ်ထားတာမဟုတ်တော့ဖျားခုသွားတယ်ဘသူမှနာမည်ကတ်ထားတာမဟုတ်စာသနေနဲ့ဒီတိုင်းပဲတရားနာပြောတယ်ဒီတိုင်းပဲဦးဇင်းတို့တခြားမဟုတ်ဘူးဦးဇင်းတို့ပြီးတော့မှသင်တန်းကတော်တော်ပြောယူရတာမျိုးသူတို့ဝေထားတဲ့ပြီးတော့မှစာအုပ်လေးတွေကိုလေချခဲ့ပြီးတော့ဒီနေ့ပြန်ထိုင်မယ်ပုံပြနေထိုင်လို့ရတာပဲဒါကြောင့်မို့ဘီးဓမ္မသင်နေဆဲပုဂ္ဂိုလ်တောင်မှအာဝါဒမရှိရကိန့်တတ်တာမဟုတ်ဘူးအဲ့တော့ဘာပေါ့နေရာလူတယ်ပေါ့လားဗမာတွေလောက်နေရာလူတာကြိုက်တာဗမာတွေပဲရှိတယ်ကစားပွဲမှာနေရာလူတာပဲကောင်းတယ်ဘဝထက်မှာနေရာလူတာမကောင်းဘူးကစားပွဲမှာရှိတယ်လေထိုင်ကုန်၅လုံးဆိုရင်လူ6ရောက်အော်မရတဲ့လူတွေကဒါမျိုးလူတာရှိတာပေါ့ဒါjust for fun not for life ဒါပျော်ဖို့အတွက်လုပ်တာလေဒါပေမဲ့ဒီပျော်ဖို့အတွက်မဟုတ်ဘူးဆိုရင်ဆော်ဖို့အတွက်ဖြစ်လာတာအာဟုတ္တပြင်ထားကြနေရာလို့ပါလဲပြေးလိုက်ပါအဲ့ဒီနေရာကြိုက်တဲ့အချင်းကိုဣပြီးတော့တရားဖြစ်လာတဲ့သူလည်းရှိတယ်ကိုရှိနေတဲ့တရားမင်းမကလူလင်ဘွားတော့ကစီဝေးရှိတယ်ဆိုလို့ပေါ့နော်စီဝေးလုပ်တယ်စီဝေလုံးပါမယ်အဲ့ဆိုဘာပဲပြောပြောလေစီဝေလုံးပြီဆိုရင် तू ကနေရာလေးတွေရှင်းထားဖို့ဒါပေမဲ့စီဝေခေါ်တဲ့နေရာကနည်းနည်းရှုပ်ရှက်ခတ်တဲ့နေရာဆိုတော့လေအဲ့ဒါနဲ့အော်မနေ့ဖန်ကျစီဝေရှိတယ်ဆိုတော့ဒီနေရာလေးတော့ငါရက်မယ်ငါနေမယ်ပေါ့တွားပြီးတော့တာရှင်းတွားလုပ်ထားတာဒါပေမဲ့လူတွေရတဲ့လူတွေပဲလေသူရှင်းရတဲ့နေရာမှာဝင်နေကြတာအပြည့်မမြင်ဘူးအော်လူဆိုတာအကောင့်ထိုက်တာပေါ့ဒါကြောင့်မို့ तू ကအကောင့်ကြီးပဲအကောင့်လည်းရှင်းပေးတာအဲ့ကြောင့်မို့သူကအဲ့တမစီယာကင်းမှတရားမင်းပြည့်စုံတောင်းတော့အဲ့တမစီယာကင်းကိုกินရတယ်ဓာတ်တိမကဒေါသပါกินရတယ်တရားမင်းပြည့်ဖို့ကဒေါသရှိနေလို့မရဒါဆိုသူမှဒေါသกินရမယ်ဆိုတာဒေါသပယ်ရပြောတာမဟုတ်ဘူးလေရှိတယ်ထွက်မလာတာအဲ့ဒေါသတော့မချတာအော်စီယာအဲ့တမစီယာဆိုထားလိုက်လုံးဝမဖြစ်တော့ဘူးဘုရားကအဲ့တမစီယာရှိတယ်မဖြစ်အောင်လေလားရှိတဲ့ဖြစ်ရမှာမဟုတ်ဘူးလေဘယ်နဲ့လဲရှက်စရာကြီးဘုံဒီဘာအနေနဲ့အဲ့တမစီယာပြည့်မယ်ဆိုတော့တော်တော်ဆင်မပြေနောက်ထပ်လောင်းမှာဒါပေမဲ့ဥပမာပြီးတဲ့ထက်မှာလေပုံကြောင်းပဲဥပမာပြရမှာဘာလို့သင်တာလဲပုံကြီးလေလူတွေကပုံကြီးဆိုမဖြစ်တတ်ဘူးထင်တာကိုပြီးတော့ပုံကြီးမဖြစ်တတ်ဘူးထင်တယ်လို့ပုံကြီးဆိုရင်အပြည့်ကမပြီးဘူးထင်တာမဆိုင်ပါဘူးဗျာကိလေသာကျွနွန်တဲ့ပုဂ္ဂိုလ်တိုင်းကိုကိလေသာကမျက်နှာမလေးပဲအကျိုးပေးတတ်ပါလေ။ဒါကြောင့်မို့သူမို့လို့ငောင်းမို့လို့တွေးနေနေဗျာ။အဖေမို့လို့အမေမို့လို့သားမို့လို့သမီးမို့လို့အငယ်တာမို့လို့မသိလို့မရှိဘူးမရှိဘူးမိကိုဘယ်သူကန်ကန်ပူတာပါပဲ။မစင်ဘယ်သူကန်ကန်နမ်းတာပါပဲ
အဲကြည်ကြည်ဘယ်သူမို့လို့ဘယ်သူလဲဘာမှစင်ချလာမပေးနဲ့နော်နောက်ထပ်သွားမယ်ဆိုသွားမနေရအများကြံသေးတယ်ကြက်တိနေရပြောအကောင်ဘတ်စကဝင်လဲဒီတိုင်းပဲရေးထားတာပဲဗမာရိစမတက်တာလားသမို့စမဖတ်တာလားသမို့အိတ်တာမရှိရများသလားတော့ပြောတတ်ဘူးပေါ့နော်ဥစ္စာတော့လေဝင်းမှလဲဒီတိုင်းပဲသူကလေဝင်းမှဆိုရင်စစ်ထန်ခေါ်ဒီမှာလဲ priority လို့ဆိုရေးထားနေရှိတယ်ဒါဦးစားပေးပဲလေအဲ့ဦးစားပေးဆိုတဲ့ခုံကမှသွားထိုင်နေတဲ့ပုံကရှိသေးတယ်။ဦးစားပေးခံတဲ့ပုံကိုတွေကတခြားမှာသွားထိုင်လို့ဦးစားပေးမခံတဲ့ပုံကသွားထိုင်တာမျိုးဘတ်တော့မလုပ်ဘူး။ဒါ no respect at all ပေါ်တယ်။လုံးဝလေးစားမှုမရှိတာ။လေးစားမှုရှိတာဟာတခြားကြောင့်မဟုတ်ဘူး။ဒါ mystery အကြောင်း။ဒါလေးသတိထားဖို့လိုတယ်။ဒါဒီဒါအဝါသာ mystery ။ဟုတ်ပြီအဝါသာ mystery ရှင်ဘာဖြစ်တာတော့ဆိုရင်ကိုယ့်ကိုပြန်ကြည့်ရတယ်ဘဝတွေမှာပေါ့နော်။ကိုကသူများကိုနေရာမပေးခဲ့တဲ့အတွက်ကိုကကံပြန်ရတဲ့အခါမှာကိုကိုလည်းဘယ်သူမှနေရာမပေးဘူးအဲ့ဒါဆိုဘာလို့မှနေရာလူတဲ့ဆင်းရောက်ပါလားအခုစဉ်းစားကြည့်ကိုပိုင်ဆိုင်တဲ့နေရာဥစ္စာဗမာနိုင်ငံအကျယ်ကြီးနော် second largest country in southeast asia ရှင်းတော်အရှာမှာဒုတိယအကြီးဆုံးပရမကြီးဆုံးတော့ indonesia ပေါ့နော် indonesia အကြီးဆုံးပေါ့နော်အင်ဒိုနီးရှားကြီးတဲ့ဆိုတာကရေနဲ့ကျွန်းနဲ့ကြီးတာ။ဥစဉ်တော့ဗမာနိုင်ငံကြီးတာမြေနဲ့ကြီးတာ။တကယ့်အကျယ်ကြီးနော်တကယ့်အကျယ်ကြီး။တယောက်တစ်ခွက်ပေးပြီးထားမယ်ဆိုတာတော့နေရာကို။ဒီလောက်မြေအကျယ်ကြီးရှိနေတဲ့ချိန်မှာတော့မှကိုပိုင်တဲ့နေရာလေးပြန်ကြည့်။ဘလောက်ကျယ်ပါလဲ။မေးကြည့်။သူများမမေးနဲ့ကိုကိုမေး။တချို့ကအိမ်လည်းမပိုင်မြေလည်းမပိုင်တချို့အိမ်ပိုင်တယ်မြေမပိုင်ဘူးအတို့အပြင်ရန်ကုန်စွန်းနေရာမှာဆိုရင်အိမ်ပိုင်တယ်မြေမပိုင်ဘူးတချို့ကမြေပိုင်တယ်ဒါပေမဲ့အိမ်ကောင်းကောင်းမရှိဘူးမြေပိုင်တယ်ဆိုတာတော့မှမြေကသေးသေးလေးတွေကျဉ်းချင်းလေးတွေအဲ့အာဝါသမစ်စရာကြောက်စရာတော်တော်ကောင်းတာပဲပိုင်ဆိုင်ခွင့်မပေးတာပေါ့နော်ဆိုပါစို့ဗျာကိုကပိုင်ဆိုင်လေးသိန်း100ရှိတယ်ဒါပေမဲ့မြေကသိန်း150ပေါ့ရေးတံမှုပါ။အော်ဒီ150လေးကိုပြင်မှာကြိုးစားမှာငါက100ရှိနေပြီကြိုးစားလိုက်တယ်။ကံဆိုကျင်တော့ဈေးတက်တာတော့တို့တော့ကိုက150ရောက်တဲ့ချိန်မှာဟိုက300ဖြစ်သွားပြီ။ဝယ်ခွင့်ကမရှိဘူးပန်ခွင့်ကမရှိဘူး။ဝေးလေးဝေးလိုက်လေးဝေးလေးလိုက်လေးဝေးလေးပဲ။ဒါကြောင့်မို့ဘဝကိုပိုင်တဲ့ပို့ကိုတိုင်းဟာမြေမပိုင်ခဲ့ဘူး။မြေပိုင်တာမှန်တယ်ဒီသေးသေးလေးဒါကြောင့်ကိုရဲ့အိတ်တမစ္ဆရာကိုကိုကြည့်လိုက်ရင်ဘလောက်ကျဲတယ်ဘလောက်ကြီးတယ်ဆိုတာသိကြတယ်။လုံးဝမြေမရှိဘူးနေစရာမရှိဘူးဆိုတာသိကြပါတယ်။မေးမနေပါနဲ့။နေစရာနည်းနည်းကျဲတယ်ပိုကျဲတယ်ပိုပိုကျဲတယ်ဆိုတော့ဒါရော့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 လာတာပေါ့နော်။အဲ့ဒါသတိထားကြ။သတိထားကြ။ရှောက်စရာသိကောင်းတယ်။ဘုရားရှင်ဘုရားမှာကြုံတွေ့နေတဲ့အရာအလုံးဟာကံကြောင့်ကြုံပေးနေရတယ်။ခက်ခဲမှုကြုံပြီးဆိုအာအာရရောက်ရောက်လာတာမဟုတ်ဘူးဘယ်ဟာမှအလေကရောက်လာတာမဟုတ်ဘူးကံနဲ့ဆက်ဆံမှုရှိဖို့ရှိပြီးသားအတည့်ရဲ့အရေးအောက်ကောက်စင်းတော့လော့အထွေပြေခွင့်စင်းတော့မရှိဘူးအဲကြောင့်ကံကောင်းခြင်းတဲ့ပုဂ္ဂိုလ်များမြေကြဲကြဲပန်းခြင်းနဲ့ဆိုရင်အာဝါသာမရှိရမထားပါနဲ့ပြေးလိုက်ပါထိုင်ပါထိုင်ပါယူပါနေပါတရားပဲထိုင်ထိုင်စာပဲကြဲကြဲစာပဲကြည့်ကြည့်တရားပဲနာနာငါနေရာလို့မတတ်မှတ်ထားပါနဲ့ကောက်ပေါ်လေဒီတိုင်းပဲလှူလိုက်တက်ကိုကားလည်းမဟုတ်ဘူးကိုထိုင်ကောလည်းမဟုတ်ဘူးဗမာအဲ့ဒီနေရာတိတ်လိုချင်တာပန်ကတော်များသားလို့ရေးထားပြီးမဲ့လည်းမထားတဲ့ပုံစံလည်းရှိတယ်အဲ့တော့ပြောရတာလေဥစဉ်တော်တကားမပြောပါဘူးတကားပြောအမဆရာတော်ကြွနေရလေအမတန်ကတော်ကြွနေရလေအဲ့ဒါမှအားလားနေတော့ပြေးဆက်ရတယ်အမပေးချင်တာဗမာတို့ရနေရာတိတ်ကြိုက်တယ်နေရာတိတ်ကြိုက်တယ်။နေရာခင်ရတော့လေဒီကောင်းလေးနေရာတိတ်ကြိုက်တာငါဆိုမပြေဘူးငါဆိုမလုပ်ဘူးပေါ့သူရတိကိုယ့်ကိုဆိုတာဒါအာဝါဒမစ္စရာဒါကြောင့်မို့မြေကျကျနဲ့အင်ဂျင်ကြီးပိုင်ခြင်းနဲ့ဆိုရင်အာဝါဒမစ္စရာထားပါမယ်အခုမှတ်ရပေါ့ရှင်မကိစ္စမရှိဘူးဒီနေမဒီတိုင်းနဲ့ရတာပါပဲကိုမိသားစုလေးတစ်စုဆိုဟုတ်တာပေါ့နောက်ထပ်ကိုယ့်စုမျိုးမိသားစုတစ်စုပြင်မယ်ဆိုရင်ခက်ကုန်ပြီနောက်ထပ်မိသားစုဘယ်လိုလုပ်
စွေတွေများလာလေဒီကိုတွဲနေရာခက်လေလေပဲကိုကကြွားနေတဲ့ပို့ဆိုပို့ဆိုသေးတယ်ငါအရင်ဘလောက်ကျတဲ့လာကြဟေးလို့ကြွားနေတဲ့ပို့ဖို့ဆိုရင်ဘလို့သွားလုပ်မှာလဲဝန်ထဲဆက်တည်ကောင်းတာပဲဘဝတစ်ခုရပြီတော့နေရာမရှိဘူးနေရာမပိုင်းနဲ့တည်ဆုံးသွားမယ်နေရာချင်းချင်းလေးတောင်မှနေသွားမယ်ဆိုရင်ဆင်ရမပြေဘူးဗျအဲ့ဒါကြောင့်နေရာမလို့ကြပါနဲ့နေရာပြေးလိုက်ပါနောက်ထပ်မစ္စရာတစ်ခုပေါ့နော်နောက်ထပ်မစ္စရာတစ်ခုမစ္စရာ၅ခုရှိတာကိုကုလာမစ္စရာခေါ်တယ်နံပါတ်၄ကုလာမစ္စရာကုလာဆိုတာကသူက၃အမျိုးလို့သုံးတာကိုအမျိုးဘာမျိုးဆိုရင်လူမျိုးပေါ့ဗျာဘုသူကလူမျိုးဗျာလူမျိုးပဲပြောမှာပေါ့ဘုသူတွေထဲမှာလေအမျိုးလို့ပြောပြီးဆိုရင်ကိုယ်နဲ့အမျိုးရင်းကိုပဲအမျိုးလိုပဲမြင်တာကိုမဟုတ်ဘူးစဉ်တော့ human species လူသားမျိုးတွေပါအခုဒီဗမာတွေဒီအဲ့ညာကနေစတင်ကဟောဆိုတဲ့အဓိပ္ပာယ်ကိုတကယ်ထက်ထဝင်မသိသေးဘူးအဲ့ကြောင့်ဒီလိုဒီမှာပြောထားတယ်ဒါတော့နေရာနဲ့ပတ်သက်ပြီးပေါ့နော်ကျောင်းဆွေမျိုးအိမ်ဆွေမျိုးအနောက်ထပ်အလုပ်ထက်သွားအလုပ်ထက်မှလည်းဆွေမျိုးဆိုရှိလာပါလေအိမ်ဆွေမျိုးဆိုတာတခြားပြောတာမဟုတ်ဘူးတဲ့အမေအဖေသားသမီးဇနီးမယားပေါ့နော်အဲ့ဒါအိမ်ဆွေမျိုးလို့ခေါ်တယ်ပြီးတော့သူတို့နဲ့ပတ်သက်တဲ့အာဘယ်လိုပြောမလဲရောက်ခမာတို့ဘာလို့အဆုံးပေါ့နော်အဲ့ဒါကဆွေမျိုးတော်တာတာအိမ်ဆွေမျိုးသူတို့နဲ့မတော်တဲ့ပုဂ္ဂိုလ်ဘယ်လိုမလဲကျောင်းမဆိုကျောင်းဆွေမျိုးအလုပ်ထက်မဆိုအလုပ်ဆွေမျိုးဆိုရှိလာမှာပဲလေအဲ့ဒါအလုံးဆွေမျိုးပဲအဲ့ကြောင့်ပမာရီကလေအမျိုးဖြစ်တယ်ဆိုသူတို့မျိုးချစ်တာပြောလားမသိဘူးသူတို့မျိုးလောက်ချစ်တာအမျိုးချစ်တယ်ပြောတာမဟုတ်ကြက်ပြက်တာမဟုတ်ဘူးအိတာမစီကချင်းချင်းသေးမြေပေါက်တာကြက်တာအတိပေါက်ချင်းချင်းသေးတချို့ကတော့မြေပေါက်ပါချင်းတာပေါ့လေပြောစရာမတော့ဘူးပေါ့အဲ့မျိုးအခုကုလားမစီရဆိုတာကလူမျိုးနဲ့ပတ်သက်ကိုသိသူပေါ့နော်ကိုသိတဲ့ပုံကုန်နဲ့ပတ်သက်ကိုပဲချစ်ချင်တယ်ကိုပဲခင်ချင်တယ်ကိုကိုပဲသူဂရုစိုက်တာမျိုးလိုချင်တယ်သူများဂရုစိုက်တာမျိုးလိုချင်ဘူးပေါ့နော်အရာမျိုးဟာကုလားမစီယာဖြစ်တယ်။အဲကြောင့်ဘသူနဲ့ဆက်စကားမပြဘူးဘသူနဲ့ဆက်မခင်ရဘူးဘသူနဲ့ဆက်မတိရဘူး။အဲမိဘတွေကိုယ်တိုင်ကကုလားမစီယာဖြစ်မှမသိဖြစ်တာမျိုး။ဘသူဆက်မပေါ်အောင်ဘူးသူနင်းငါပြောတာမလားမလား။အာညံ့ဖြင်းလိုက်တာ။အမေမကောင်းအမေမကောင်းလို့ပေါ့ဖေမကောင်းဖေမကောင်းလို့ပေါ့။မိဘမကောင်းတာသာသမီနဲ့မပေါင်းအောင်ဆိုတာလည်းရှိသေးတယ်။ချမ်းချမ်းဖန်ဖန်အဲ့ဒါအကျင့်မကောင်းတဲ့မိဘတွေရဲ့ဆုံးမမို့ကြပါသမီးရဲ့အကျင့်ပြတ်မှတ်မသိပြက်ကုန်လားဟောဒါဆိုဥစဉ်စာပြောမယ်ဆိုဘုန်းကြီးတွေစာပြောမှာပေါ့ဗျဘုန်းကြီးမကူလာမစီရဆိုရှိတာကိုဘုန်းကြီးမကြတော့တကားပေါ့နော်ကိုတကားတွေကိုကိုပဲခင်ကျင်တယ်ကိုတကားတွေကိုကြောက်မဲ့လာစေခြင်းတယ်သူများကြောက်တော့ရင်စိတ်ထဲမှာကကြစ်ကကြစ်ကကြစ်ဖြစ်တာမျိုးဟာဒါကူလာမစီရဖြစ်နေတာပါတကားကြီးဘုန်းကြီးကမသွားနဲ့လေပြောကြည့်ပေါ့သူတို့သွားကြတော့မှာပဲတက္ကရာတရားပြောသလိုပဲဘုန်းကြီးကတက္ကရာရှာလို့မရပါဘူးတက္ကရာဘုန်းကြီးရှာလို့ရပါတယ်တက္ကရာချက်တဲ့ဘုန်းကြီးကိုဝယ်လို့ရတယ်ဘုန်းကြီးကချက်တဲ့တက္ကရာကိုကိုယ်ကခံလို့မရဘူးသိမ့်မှန်တာပေါ့အဲ့ဒါလည်းမန်းဘူးဒီကိုမကြလေကောင်းမဆွေးနာမရှိတာမန်းတော့ထိုးထိုးထော်တော်မယ်သူချက်တဲ့နဲ့သူသွားမှာပဲသူချက်တဲ့နဲ့သူလှူမှာပဲပြီးတော့သူအကုသို့သွားလို့တော့မဟုတ်ဘူးကုသို့လို့တာလေအကုသို့လို့တာဦးဇွန်ကတားမြင်မှာဟုတ်မကောင်းမြတ်တာကောင်းရညွန့်လက်ဆိုတဲ့စကားမှာဘုန်းကြီးလုံးလည်းပါတာဟုတ်ဗျာမကောင်းတာလုံးတာဦးဇွန်တားမှာကောင်းတာလုံးတာတားစရာမလိုဘူးအဲ့ဒါကိုတခါကြီးဟိုဘကြောင့်သုံးကအတိကလို့သွားလို့ဦးဇွန်ကြောင့်လည်းတခါတော့လာတင်တာပေါ့လာခြင်းလာမမလာခြင်းနေမှာပေါ့ပြောလိုက်မလို့တော့မှာကိုတကသူများတကဖြစ်မှာဆိုလို့ဟိုဘုန်းကြီးနဲ့မိတ်ဆက်မပြရတာနေဒီကြောင့်မသွားဘူးပြောရတာဟိုကြောင့်မသွားဘူးပြောရတာနဲ့လောကကိုလူလက်ဒီတိုင်းပဲဒီတိရတလောက်ပေါ့နော်အထူးအပြင်ကုလမစီယာဖြစ်တဲ့လူတွေကတဲ့ယောက်ျားထဲမိမပုံများတယ်တဲ့အဲ့ဒါဥပုရခေါ်တာပေါ့နော်ဘုသူနဲ့ဆက်စကားမပြောဘူးပါစေပါအာအာမျိုးမျိုးမလုပ်တဲ့ဆိုတာလည်းမြေတဲ့တရင်ပုံများမှာမပြအာရှုပ်ရှက်ခန့်တာပဲဒါကြောင့်မို့လို့အသိဉာဏ်မဲ့တဲ့လူနဲ့ပေါင်းတာတော့အခုတို့ညာတာရှိအခုတော့တိတ်မြားတာ
ခက်တာကခင်တဲ့အချိန်မှာကတည်းကမင်းအသိဉာဏ်ရှိလားမရှိလားလို့မေးရတော့ခက်တော့ခက်တာအဲ့ကြောင့်အသိဉာဏ်မဲ့တဲ့ပုံကိုလည်းသွားခင်ပြီဆိုရင်နေတယ်နဲ့ကိုယ်လည်းအကုသို့ကုဆယ်တာသိဉာဏ်နဲ့ဟိုကမလို့အောင်ဒီကမလို့အောင်ဟိုကမလို့အာရှုပ်ချက်ကဒါကြတော့ချုပ်ချက်တယ်ပြောရမှာပေါ့နော်လူချင်းချင်းလူကချုပ်ချက်စရာမလိုမှန်းနေပြင်ပြရတယ်မှန်းနေလက်ခံပြရတယ်ဟုတ်ပြီကုလမေစီယာရှိမစဲဘာဖြစ်မှာတော့မင်းစမ်းကြည့်လေကိုချစ်တဲ့သူတရားကိုချုပ်ချက်ကြည့်ချစ်တဲ့စိတ်ရောသွားတယ်ကြောင့်ဒီမို့ရှိတော့ကြိုင်ချစ်ကင်းတယ်နောက်ဆုံးတော့ divorce လုပ်တဲ့တည်းရောက်လာတာဒါတွေပဲအခြားကြောင့်မဟုတ်ဘူးအဲ့ဒါကြည့်တော့ပြင်စိတ်သားတို့ပုံမှန်ပေါ့နော်အချက်ညာပေါ်ခြင်းဆိုတဲ့အကုန်တစ်ခုဟာကုလမေစီယာမရှိပါဆွေမျိုးပေါ်တာတွေအပေါင်းအသင်းပေါ်တာတွေဟာကုလမေစီယာမရှိပါအော်တရားတဲ့ထီးကြံတယ်ဆိုတာတခြားကြောင့်မဟုတ်ဘူးကုလမစရာရှိလို့အလုံးနဲ့လုံးနေတယ်မတူဘူးစတန်လုံးဆိုတာတိတ်ကောင်းတာပေါ့ဖျားလောက်ပါလေဆွေမျိုးတွေကစွန့်လို့သူတရားတဲ့ကြံခဲ့တာမဟုတ်ဘူးဆွေမျိုးတွေကိုစွန့်ပြီးသူတရားတဲ့ချွတ်သွားတာအဲ့ဒါအလုံးခေါ်တယ်ကိုချင်းတရားကောင်းပြီးတော့မှန်ကန်တာလုံးနေတဲ့ပုံကတရားတဲ့နေလဲဘာမှပြတ်မှန်တယ်ဘူးဒါမဲ့ကုလမစီယသမားရဲ့အဲ့လိုပေါ့ကိုငါတန်ဖိုးထားတယ်လို့သူကတန်ဖိုးမထားဘူးငါနှစ်ချိန်တော့သူတစ်ချိန်မလာဘူးငါခင်တယ်လို့သူမခင်ဘူးရှုပ်နေတာသူများခင်မှလူဖြစ်မှလည်းလားအဲ့ကြောင့် feel lonely ခေါ်မှာပေါ့နော်အထီးကျန်တယ်လို့ပြောတဲ့ပုံကိုတွေဟာအထီးကျန်မှာပေါ့ကုလမစီယများတာကိုမင်းကလေသူများကိုခင်ပေမဲ့ငါ့ကိုမခင်ဘူးဟုတ်တယ်လေကုလမစီယရှိတော့ခင်စရာမှမကောင်းတာကိုမလွယ်ဘူးဒါကြောင့်ကိုကတန်ဖိုးထားခံခြင်းနဲ့ဆိုရင်ကိုကိုယ်တိုင်တန်ဖိုးထားတတ်အောင်လုပ်ရတယ်လူတွေကလေတန်ဖိုးရှိတဲ့ပစ္စည်းပဲပိုင်းနေတာတန်ဖိုးတိတိနဲ့သုံးတတ်တဲ့ပုဂ္ဂိုလ်တယောက်မဖြစ်ချင်ကြဘူးဘလောက်ပဲတန်ဖိုးရှိတဲ့ပစ္စည်းကိုပိုင်းဆိုင်တယ်ပြောပြောအန်ဒွန်နဲ့ချင်းဆိုင်ရတတ်ပါတယ်အဲကြောင့်တန်ဖိုးကိုကိုကိုယ်တိုင်တန်ဖိုးသိဖို့လိုတယ်အခုလူရဲ့လူဖြစ်ပြီဆိုရင်နေစရာလည်းရှိဖို့လိုတယ်လေ။ဘာဖြစ်လို့တို့တယောက်တည်းမနေတတ်ဘူး။အုပ်စုနဲ့နေတာ။အုပ်စုနဲ့နေတော့စဉ်းစားကြည့်။နှစ်ယောက်နေရင်နှစ်ယောက်နဲ့ညီမျှတဲ့နေရာရှိဖို့လိုတယ်။သုံးယောက်ဆိုသုံးယောက်နဲ့ညီမျှတဲ့နေရာရှိဖို့လိုတယ်။လေးယောက်ဆိုလေးယောက်နဲ့ဆယ်ယောက်ဆိုဆယ်ယောက်နဲ့ကန့်ကြည့်။များလားလေးလေးနေရာကျဖို့လိုနေလေ။အဲဒါကြောင့်နှစ်ဖက်ကြတော့နှစ်ခုရှင်းပြမှာပေါ့နော်။ကင်းသူနဲ့ရှိသူဧဒမစီယာကင်းတဲ့ပုဂ္ဂိုလ်ကပါကျိုးရပြီးတော့ဧဒမစီယာရှိသူကပါကျိုးရတယ်ဆိုတာထပ်ရှင်းကြည့်မှာပေါ့အဲလိုအချက်၅ချက်ပြည့်စုံသွားပြီးရှင်ပြတာတောင်မှဧဒမစီယာမလျှော့နိုင်ဘူးဆိုတော့ကိုထိုင်နေကိုကံပဲအဲဒါဆိုတော့တော့တနက်တော့သိစေခြင်းတည်းဗျတကယ်ကိုသိစေခြင်းတည်းဘဝဆိုတာသိခါတိလုံးပါတယ်ယောဂရှိလို့သိခါတောက်တာပြဿနာမရှိပြီမယ်ယောဂမရှိဘဲနဲ့သိခါတောက်တာတော်တော်ခက်ခဲတယ်ဗျအစင်းမပြေဘူးအခုလည်းဒီတိုင်းပဲအသိဉာဏ်ရှိလို့ကြုံရတာပြဿနာမရှိဘူးအသိဉာဏ်မရှိတဲ့ညကြုံတဲ့ပြဿနာရပြဿနာအကြီးဖြစ်တတ်တယ်နောက်ဆုံးဆူဆိုက်လုပ်တယ်ဆိုတာဒါတွေပေါ့မခံနိုင်ဘူးလေအဲကြောင့်အသိဉာဏ်လည်းမရှိကံကလည်းမကောင်းဘူးဆိုရင်တော့ဘဝကမြင့်မြတ်ဆုံးသတ်ရတတ်တယ်ဆုံးသတ်တာတော့ဟုတ်ပါပြီဘဝနောက်ထပ်ကောင်းဖို့ကြောင်းရှိလာလို့မကောင်းဘူးအဲပြင်ဖို့လိုအပ်ပါတယ်เนาะဒါမနဲ့ဖန်ကြမှုဆိုလို့နောက်ထပ်သုံးပါထပ်ထပ်ပေါင်းပေးမှာပေါ့နော်ထပ်ထပ်ပေါင်းပေးမှာအဲ့ဒီ၅ခုကိုပြန်ပေါင်းပြီးတော့ဟောထုနှစ်ခုနဲ့ဆိုတော့ရှင်းပြမယ်။ဘုရားပူအားကြောင့်ပူကောင်းတယ်လေဘုရားပူပြီးတော့ဆောင်ခြင်းကိုလိုအပ်တယ်လေဆိုတာသိရမှာပေါ့နော်။တရားဆိုတာကမကောင်းတာကိုသိပြီးတော့ဆောင်ခြင်းနိုင်ဖို့ကောင်းတာသိပြီးတော့ကျင့်သုံးနိုင်ဖို့သိအရေးကြီးတယ်ဗျ။ဘာဖြစ်လို့ငါ့ကိုခင်မင်းတဲ့ပုဂ္ဂိုလ်နဲ့တယ်လဲ။ဘာဖြစ်လို့သူ့ကိုကြတော့ခင်သူမင်းသူပေါ်တယ်လေ။ဘာဖြစ်လို့ငါတို့မှာမွေးဒါနဲ့မိဘမရှိရတော့တာလဲ။ဘာဖြစ်လို့ငါ့ကိုမိဘကစွန့်သွားခဲ့တာလဲ။အရင်ကဆိုမိဘကိုအပြစ်မြင်ခဲ့တယ်။အော်တကယ်တကယ်သိဉာဏ်ရလာတဲ့အခါမှာကံကိုပဲအပြစ်မြင်ပြီးတော့ကံကိုအကောင်းဆုံးပြင်တဲ့ပုဂ္ဂိုလ်ဖြစ်လာမယ်။အရင်ကတော့သူများအပြစ်မြင်တာပေါ့။သူများအပြစ်မြင်လို့အပြစ်ကင်းဖို့ပြကိလေသာပြင်းပြင်းမှပြကင်းတာဒါကြောင့်အချစ်ခံခြင်းနဲ့ပုံပုံများပြည့်စုံခြင်းနဲ့ပုံပုံများဘာတွေကိုရှောင်ဖို့လိုသလိုဘာတွေကို